นี่เงียบตรงไหนตรงไหนเนรงนี่ดิถ้าเนราอุซุนุบาร์ด้วย15นาทีลงทันญาดียุคดีนานดาเวไม่มีมุรมุมาเทนดุโลนายมีชิมวนมุรจอกเสียดุโลนายชิจิ่นเลยอตาบาเลยบาเปิโลเลซโรอุซินโยคีดิมัดแลมัดทาวဒီလောကထဲမှာအခုဖြစ်နေတဲ့စိတ်ကိုယောဂီတို့ဆိုရင်ညာတို့ကြောက်တာတို့ကြာတာတို့အချိန်ရပါပြီတဲ့နာတာတို့အာဓာရီကပုရုဇင်းနေကိလေသာနေမေတ္တရားဖို့တရားလူချင်းအာဓာရီကိုတော်လှန်ပြရရုပ်တည်းနာနေတဲ့လူချင်းနဲ့တရားတွေလည်းတွေ့ချင်းနဲ့ဒီကိလေသာလည်းမခွာနိုင်ဘူးဘယ်အဓိပ္ပာယ်မရှိဘူးနော်အရိယာဆိုတာအားလုံးကိုကြော်ဖြတ်ရတာပုရုဇင်းတလိပုရုဇင်းဇေယျပုရုဇင်းတဲ့အရာဒီအကုန်လုံးကိုမလွတ်မချင်းပဲဓမ္မပရမယုံနဲ့မဖြစ်ဘူးပရမနိဗ္ဗာန်ဆိုပို့ဆိုရတာပေါ့တောင်းလို့အရိယဝါဒဆိုတာမှတ်ထားပါဘာအကြောင်းပြချက်မှမတင်ပြပါဘူးဒါသည်ယုံနံမြင်ခြင်းနဲ့အရိယဖြစ်ခြင်းနဲ့ဆိုရင်ဘာအကြောင်းပြချက်မှမတင်နဲ့အကြောင်းပြချက်တွေတင်တဲ့ပုဂ္ဂိုလ်ဒီဘယ်တော့မှအရိယာမဖြစ်ဘူးရှင်မောဂလန်ကြီးခိုးသားငါရတဲ့နေပေါင်းကွာစောပါသေးတယ်ကွာဟိုနာတူရိုက်ပါဒီနာလျှော့ရိုက်ပါမင်းအရင်ရိုက်ဟိုအဖျားရိုက်ပါလို့ပါသလားပါတင်ပြလိုက်ဟုတ်ပြီနော်ဒီတို့မြန်မာနိုင်ငံမှာဖြစ်နေတာတွေဟာတကယ်လူကျင်တာကတော့အကုန်လုံးကတော့ရုပ်နဲ့နာမက်တီဖိုတွေပဲစိတ်တည်မထူဒါ၄ကိုသင်ပြပေးရမှာအရိယာဖြစ်ခြင်းအရိယာနဲ့တူအောင်ကျင့်ရမှာအရိယာနဲ့တူအောင်ဆိုတာခုနလိုပေါ့အနာရိယာဆိုတဲ့အရိယာမဟုတ်တဲ့ပုံကိုယ်ရဲ့ဓလိဇယိုက်အဲ့ဒါ၄အခုချုပ်ပြရမှာအဲ့ဒါ၄မှမကြော်လွားမနိုင်ပေတဲ့ဘယ်ယုံနာမှမမြင်ဘူးကြိုက်တယ်လို့သွားနောက်အခုဒီထဲမှာလည်းဒါပါလာပြီးသားတွေပဲဦးဇင်းတို့သိပြီဦးဇင်းတို့ကလည်းအရေးထူးတယ်အဲပရမကြီးဝင်ပြီးတော့ဟာတပြစ်ဟိုသွားဒီသွားလျှောက်သွားတာပဲမသွားနဲ့လို့ဥစဉ်မတားဘူးသွားခဲ့ပြီးပြီစစ်စေးပါဘယ်ခွင်းဆက်နဲ့ဘလို့ဆက်ဆက်နဲ့ဘာတွေလုပ်နေတာလဲဘယ်ယူညွန်းချက်နဲ့ဘယ်ခီးဥသွားနေတာလဲအဲ့ဒီလိုမစစ်စေးပဲနဲ့တော့ခမတို့စစ်စေးတဲ့ညံမြတ်စွာဘုရားတော့တမ္ပဇာနာလို့ခေါ်တယ်တမ္ပဇင်နာစင်ညင်ုံတရားမရှိတော့ဝိပဿနာနဲ့လုံးဝမကိုက်တတိတမဇာနောတဲ့ညစွာဗျာတတိတမဇာနောအာတာပိဝရိယဝိနည်းလောကေအဘိဇ္ဇာဒေါမနတံဝိနည်းလောကေအဘိဇ္ဇာဒေါမနတံဆိုတာသိလားအင်းဒီဒီရရဲ့ဆရာတော်တွေကတိပိတာလေးမေးတာဟိုလူတွေကိုမေးတာကဲအဲ့ဒါတွေမသိဘဲနဲ့တရားရှာဖင်ကျွတ်တယ်မင်းဟာကြောက်ဦးစင်းမဖြစ်နိုင်တော့ဘူးဖြစ်နိုင်ဘူးလို့ပြောမှာလဲကြိုက်တော့လဲဘယ်ဆရာဘယ်လောက်ဆုံးဆုံးမြတ်စွာဘုရားရဲ့သာသနာအမွေလိုခြင်းရင်မြတ်စွာဘုရားခိုင်းတာ ड़ी ဒါရှောင်းဝါမယ်ဆိုရှောင်းဝါမာ ड़ी မသိဘဲနဲ့ဒါဆောင်းဝါမယ်ဆိုဆောင်းဝါမာ ड़ी မသိဘဲနဲ့ရှာဆဲကဘာရှာပင်ကျွတ်တယ်မရဥစဉ်ကိုယ်တိုင်ခံစားခဲ့ရတယ်မဲ့ကြိုက်ချင်းကြိုက်နောက်ဆုံးတော့သေမလို့ဖြစ်သေကန်ဒီဆဲဆဲဒီဖြစ်စကားပြောတာအလေးပဲထွက်တယ်အတန်မပါတော့တကူတော့လည်းအရာလေးလည်းထအယူပြိုင်ပြိုင်ကြလမ်းကြောင်းအမှန်ပေါ်မရောက်လို့တော့အယူမကောက်လို့အမုံဖြစ်ဖြစ်ဘာမှဖြစ်ဘူးပါရမီတော့ရတာပေါ့ပါရမီနဲ့ထည့်စကားပြောလို့မရတော့ဘူးအေးအဲ့တော့ဥစဉ်တကယ်ယုံနံနေနဲ့လမ်းကြောင်းပေါ်အမှန်ရောက်လာတဲ့အခါကျတော့လောကလူတို့နေပေနဲ့ဆန့်ကျင်ဘက်သို့မဟုတ်လွန်မြောက်တဲ့နေဖြစ်တဲ့အတွက်ကြောင့်လောကလူသားတို့နဲ့လာလာမှမဆက်ဘူးမဆက်ဘူးဆိုတာကလောကဓလိဇယိုက်လောကအကျင့်အဲ့ဒီဟာနဲ့မဆက်ဆက်ဘူးလို့ပြောတာလောကဘာလဲဒီလိုနဲ့တူတယ်ဒီလိုလုပ်မယ်ဟိုလိုလာတယ်ဒါအဲ့လိုပေါ့ဖြစ်ချင်တာတွေလုပ်ချင်တာတွေဖြစ်အောင်လုပ်ချင်တာတွေပေါ့
မကြီးနဲ့လို့ဒေါ်လာနဲ့တက်ခိုက်တာတွေပေါ့ဒီလိုဟိုလောကထဲမှာဖြစ်တဲ့အလေထားနဲ့ဟိုပရမယုဏ်နဲ့တခြားသည်အဲ့ဒါကိုသိဖို့မလွယ်ဘူးအဲ့ဒါဒီနားလဲဖို့မလွယ်ဘူးတရားလူကျင်လို့ရှာပြီးဟေ့ဆိုရမရတော့တာတော့လေဦးဇင်းလဲလူကျင်လို့ရှာခဲ့တာမရဘူးအဲ့မြေအရှင်မြတ်ဘာလို့တရားရတယ်ဆိုတော့အဲ့လူကျင်နာကိုစွန့်သွားလိုက်လို့ရတာ။ဒါမလူကျင်လို့မရှာတော့လဲမရဘူး။အဲ့ဒါပါလဲဆိုတော့အဘိဇ္ဇာဒေါမနတာလို့ခေါ်တယ်။မလူရင်ဒေါမနတာလူရင်လောဘပုထုဇဉ်တလေးကြီးဆဲကဘာရှာဖင်ကျွတ်တဲ့သွားမှမရဘူး။ဒီလူရအောင်လုံးမဲ့ဆိုပြီးလောက်တာနောက်ကမာနပါပါပြီမသိဘူး။ဒီတရားဒီတိုင်းကျင့်တာဒီလိုဖြစ်အောင်လုပ်မယ်ဒါတရားအောင်လုပ်မယ်ဆိုဒီလိုကျင့်ရမယ်ဆိုပြီးလောက်တာအဲ့ဒီနောက်မှာမာနပါပါတယ်မသိနိုင်ရအောင်လုပ်မယ်ဆိုတဲ့ဥစ္စာအဲ့ဒါကလောဘပါပါတယ်ဒါဆန္ဒပေါ့ဒီလိုလောဘကတော့ကာမလို့ပြောတာပေါ့ဗျာအရာစကားပြောမယ်ဆိုရင်ဆန္ဒတွေစောကုန်တာလုံးကုန်တာပေါ့အဲ့ဒီနောက်မှာဆန္ဒဒေါသဗျာမောဟဆိုပြီးတော့ဆန္ဒတွေကလွန်ကဲတယ်ဆိုတာအဲ့ဒီနောက်မှာတရားလိုလိုနဲ့လောဘပုရုဇဉ်တလေကြီးပါသွားတယ်။တရားဆိုတာပုရုဇဉ်နဲ့မှလိုချင်ရာလှုပ်လို့ရတဲ့ဟာမဟုတ်ဘူး။မလိုချင်လို့တွေးဝေနေလဲမောဟ။ရအောင်လုပ်မယ်ဆိုရင်လည်းလောဘမရလေတော့ဒေါမနတ္တ။အဲ့ဒါယောဂီတို့ဘယ်လောက်ထိပါလဲဆိုတတိထားတာလေးတလုံးအစားအဲ့ဒါလိုရင်။ဒါဝါရဏအရှိကြမှသိတာ။နိုင်ရှိရတံပိုးတွေအရည်သိတာတတိထားတာကထားတင်တာတဲ့ဇောတင်သွားရင်လွတ်ထသွားရင်ဆိုလိုတာကတော့ဒီမှာခွက်ပေါက်ရှိတယ်သူကဒီအဖုံးရှိမှာအဖုံးလေးဖုံးထားလိုက်တော့ဒီအဖုံးကဒီခွက်ပေါ်မှာအတင်းအရမဖိချိတ်ပြီးရွေသွားမှပြုတ်သွားသွားမလို့လှုပ်ထားတာပါလားပဂရိတိုင်းမနေဘူးလားအဲ့ဒါတည်းပို့ပြီးတော့ဆိုရင်လွန်သွားပြီအဲဒီခွက်ဖုံးလေးယူခဲ့ပါဆိုရင်အဲ့ဒါကြီးကိုတခါတည်းအတင်းကြိတ်ပိတ်ပြီးလှုပ်ထားရင်လွန်မသွားဘူးလားမရသူနဲ့တန်တဲ့လောက်လေးထောင်ခဲ့ရမှအစားဆောင်းသိနေတဲ့စိုးရင်ကြောင်းကြမှုလွန်ခဲမှုဖိနှိပ်ကြိတ်မှုအဲ့ဒါကမရဘက်ပြန်သွားတယ်အဲ့ဒါပုရုဇဉ်တလေးအဲ့တတိလေးထားတာကအစားဒီလိုအဖုံးကဒီပုံမှာတည်ပြီးရင်တည်ထားတဲ့အဖုံးကိုငြိမ်သွားပြီဆိုကင်ထားဖို့လိုသေးလားပဂရိတိုင်းမနေဘူးလားအဲ့ဒီအိန္ဒြေမျိုးသွားမှာအဲ့ဒီအိန္ဒြေဆိုတတိန္ဒြေဝရိယိန္ဒြေဝရိယလည်းလွန်သွားလို့မရတတိယခွက်လက်ကဝရိယဝရိယထားပြီးတော့တတိကိုဒီကုဏကမ္မထာမှာတည်တာလက်ကြီးကလည်းအတင်းလှုပ်ထားမယ်တတိယုတ်ထိချုပ်ထားမယ်ဆိုလို့မရဦးတင်အခုလို့ထားလိုက်တဲ့ခါကျတော့ငြိမ်သွားပြီခွက်ကိုမပြီမာတယ်မာတဲ့အခါမှာခွက်အဖုံးကပါမလာဘူးလားပါလာတဲ့ခွက်အဖုံးကမာတဲ့အခါမှာလွင့်ထွက်သွားမှကြောက်ဆိုအတင်းဖီးကြိတ်ပေးကတ်ထားတာပါလားအဲ့ဒါတတိန္ဒြေခေါ်တယ်တတိန္ဒြေဝရိယိန္ဒြေရဲ့ညီမျှမှုလို့ခေါ်တယ်ဘုံငါးပါးမျှတယ်လို့ခေါ်တာဒီလိုရွှေ့တော့သူကရွှေ့သွားလားမူလငကိုတိုင်းမတည်ဘူးလားမူလငကိုတိုင်းတီအောင်အထူးတလဲအားစိတ်ထားတာပါလားအဲ့ဒီအိန္ဒြေမျိုးကိုတတိယလည်းမှုံမှုံလေးတောင်ရွေ့မသွားဘူးရွေ့မသွားအောင်ထိချုပ်တာလည်းမပါအဲ့ဒီတော့မှနိဗ္ဗာန်ကိုအောင်ပြုတယ်ဆိုတာပြာများနေတဲ့စိတ်တွေဘယ်လိုလုပ်ရမလဲဒါပရမတ်ကိုအောင်ပြုမဲ့စိတ်မှာဝရိယိန္ဒြေကလည်းအားစိုက်မှုအားစိုက်တင်တာနဲ့ပိုမစိုက်ရဘူးစိုက်ရင်လွန်ခဲသွားတယ်။ဝရိယလွန်ခဲသွားတော့ဇောရီတက်ကုန်။တတိမငြိမ်တော့။အဲ့တော့အဓိကတော့ဝရိယနဲ့တတိ။ဝရိယနဲ့တတိကိုတွန်းတဲ့အခါမှာလေအခြေခံတရာကတရာတွေလွန်နေပြန်လို့ရှိရင်လေဝရိယမငြိမ်ပြန်ဘူး။တရာလွန်ခဲမှုကြောင့်ဝရိယပိုစိုက်တယ်ဝရိယလွန်ခဲမှုကြောင့်ဇောတက်ပြီးတော့ခုနလိုဘူမညီတဲ့အတွက်ကြောင့်တတိန်ရိမဖြစ်ဘူးမဖြစ်တော့ဂျွန်းပြန်တာပဲမရဦးစင်းဆိုတာကယုတ်တိဏ္ဏိခဏတာ
ပရမယုံနဲ့နေစွာပြီးထားလိုက်ပါခုနလိုဂုရိဣန္ဒြေတတိန္ဒြေမပြည့်ပဲနဲ့အဲ့ဒီဣန္ဒြေနဲ့တူအောင်ပဲလုပ်ပါဦးနောက်ဆုံးဒီတတိကြီးဣန္ဒြေကိုဘေးချထားပါဦးဒီထိုင်တဲ့ဣရိယာပုဂ္ဂိုလ်ပဲဇောကင်းအောင်တည်ပါဦးဒီကာယဣန္ဒြေဆိုတဲ့ဒီကာယဒွါရကြီးကာယအထုပ်ကြီးအရာကြီးမှာဇောကလို့ရတော့ဆယ်ကဘာရှုမရဘူးဦးဇင်းတို့ဝါရွင်းနိုင်ရှိမှာအိန္ဒြေတိဆောက်တာကိုနိုင်ပေါင်းများစွာအားထုတ်နေရတယ်ဒီအိန္ဒြေမှန်ဖို့ကာယဒွါရကြီးကအပြစ်ကင်းပြီးတော့တန်ရှင်းပြီးတော့အသက်မရှိတဲ့ကြောက်တုံးကြီးလို့အခွန်ကျွပြီးလွတ်လွတ်ကလေးတည်ဖို့အဲ့ဒီအလုပ်ကိုပဲမနှဲလုံးနေရတယ်နိုင်ပေါင်းများစွာအဲ့ဒီမှာကဒီတတိဝရိယကအဲ့ဒီမှာမဟုတ်ခင်ဒီကာယဒေါတာကြီးကိုသွားပြီးတော့ဇောကထားရင်မရဘူးပဲပြန်သွားတယ်။တော့ပြောနေတာယုတ်ဒီနန်းနေယုတ်ဒီနန်းနေတအားကြီးပြောနေရတာဘူးလေ။ဟောလူတွေကလည်းတရားထိုင်ယုတ်နံမြင်မှလက္ခဏာတွေဉာဏ်တွေဝိပဿနာတွေပါမှဒါကသူကအလုပ်လုပ်ချင်တာဘူး။လုံးဝမရဘူး။တကယ်သိတဲ့ပုဂ္ဂိုလ်ကတဲ့တဲ့ပြောလို့ရှိရင်တရားဓမ္မတွေလိန်ပြရင်ကမ္မထာနာအလိန်ပဲလိန်ပြတဲ့ဆရာလိန်ပြတဲ့ဆရာပြတဲ့တရားဘယ်လိုလုပ်တရားရအောင်ဆရာမလိန်ဘူးဆိုတာဆရာအမှားကညာပြရမယ်အခုတရားတွေ့ဖို့အတွက်ဦးဇင်းတို့ဝါရင်းနိုင်ရှိခြင်းနေယောဂီတို့တရားမရဘူးလို့ပြောတယ်ဝရဏရှိခြင်းနဲ့ခင်ဗျားတို့တရားမတွေ့တရားတွေ့တယ်ဆိုတဲ့ဆရာကအဲ့ဒါလိန်ပြအာယုတ်ဒီနန်နေရှုပဲရတာအင်ထုတာခေါ်တယ်မဟုတ်ပုရုဇဉ်တွေကဓလိပုရုဇဉ်အမြင်ပုရုဇဉ်အတိယုတ်ဒီနန်နေတခါကြီးတို့ခုယောဂီတို့ခုဝင်လေကပြန်မထွက်တော့ဘူးဆိုရင်မသေးဘူးလားဒါရင်ဝင်လေချိတဲ့အချိန်မှာစိတ်တစ်ချက်ဖြစ်ပြီးတော့အသက်တစ်ချက်မရှိဘူးလားအဲ့တော့ဝင်လေနဲ့ဝင်လေသိတဲ့ယုံနာတရွဲ့မပေါ်ဘူးလားအဲ့ဒါပုရုဇဉ်တို့ပြောတဲ့ယုံနာပုရုဇဉ်တို့နားထောင်လို့မှန်းဆပြီးအောင်ပြုလို့မရဘူးလားအဲ့ဒါပုရုဇဉ်တွေကိုပြောတဲ့ယုံနာအရိယတို့ယုံနာရမှာအရိယတို့မြင်ရတဲ့ဣဒံဒုက္ခအရိယသစ္စာအဲ့ပရမယုံနာဆိုတဲ့ဒုက္ခသစ္စာတရားကြီးအရိယတို့ကမြင်တာပုရုဇဉ်ဘယ်လိုမြင်အဲ့တော့ပုရုဇဉ်တို့မြင်လို့ရတဲ့တရားကိုအဲ့ဒါကိုယုံနာဆိုပြီးဝိပဿနာရှုလို့အဲ့ဒါအင်ထုပြီးတာမှတော့အလိန်ခံမှတော့ခင်ဗျားတို့အလိန်ခံမှအများကြီးပဲဘာဖြစ်လို့ဆိုတော့တရားဓာတ်လိုချင်တာဟုတ်လိုချင်တာလဲတရားတွေကလဲမဲ့တွေဘူတွေယုတ်တွေနန်းနေသွားတာလဲဆဲရဲတယ်ဟုတ်အဲ့ဒီလောက်နဲ့ဖရားရမယ်ဆိုလို့ရှိရင်ဖရားတော့ထွက်ပြီးပဲခိုင်းမယ်နော်ရှင်မကသဖာကြီးဒူရင်နဲ့ဆောင်းတာအတားပင်မနော်ဒီလောက်လေးနဲ့ရပါတော့ရှင်မကသပ္ပကြီးဒုက္ခခံပဲခံခိုင်းမလဲရှင်သောဏမထေရို25နှစ်တန်းနဲ့ဇဉ္ဇံကမ္မနာလျှောက်တာခြေတော်တွေပေါက်ပြပြီးသိုးတွေထွက်တယ်မျက်စွာပြမခိုင်းတော့ဘူးမင်းတို့အဲ့လိုလုပ်ကြမလို့ပါဘူးကွာဆယ်ရဲသွားကျင်ပြီးတာပဲကွာရုပ်တင်တာနေမြင်တာပဲနော်အခုခေတ္တမှာပြီးလိမ့်ဘူးနဲ့တူပါတယ်မျက်စွာပြလည်းခင်းနောက်ကြပါလားနော်ယုံသွားရင်ဈေးသွားရင်တော့ရပါတယ်ဆိုတော့မျက်စွာပြခင်းမမိသွားလို့တဘောရှိအဲ့လိုတွေဖြစ်ကုန်ဦးဇင်းတို့တရားတွေ့ဖို့အတွက်ဦးဇင်းဥပမာတွေပြီးတယ်လူတွေကမမှဘူးမမှဘူးနာပြီးပျောက်သွားရောဘာမှလည်းမသိမထားဘူးဆရာကတပည့်ကိုတရားတွေ့အောင်ပြလို့မရဘူးယောဂီတို့အဲ့ဒီဟာနဲ့ပတ်သက်လို့ဦးဇင်းဘာဥပမာပေးထားလဲမသိဘူးစကံပွဲပြီးတဲ့အကုန်ချော့ထားတယ်ညစင်မမြင်တဲ့ကလေးနဲ့ဥမမပေးထားဘူးလားအင်းမြင်တတ်တဲ့သဘောရှိပြီနဲ့မျက်ခုံကြီးအုပ်ထားတာကိုဟဲ့ကလေးဓာကြီးဓာကြီးလို့ပြောနေတာသဘာဝကြရဲ့လားအဲ့ဒါမဟုတ်တဲ့ဆရာမလို့ရှောက်ကြည့်ခိုင်းအဲ့တော့တပည့်ကလည်းမျက်ခုံပိတ်တဲ့မြင်တတ်တဲ့သဘောရှိတဲ့မျက်ခုံကြီးပိတ်ထားတဲ့ဓာဒီလုံးနဲ့တွေ့ဓာဖြူတဲ့ဓာကိုယ်တဲ့ဓာဘာလဲရှောက်ပြောတော့ဟုတ်သေးလို့လားမဟုတ်အကန်ကန်ညမှန်းချဆရာကလည်းဒီလိုလိုယုံနာတပည့်ကလည်းဒီလိုယုံနာအဲ့ဒါအကန်ကန်ညမှန်းချနေတာ
ပညာယုံနိုင်ကြီးတွေမဟုတ်ဘူးအဲ့တော့ဆရာဝန်နေပြီးတော့မြက်ခွန်ခွာလိုက်တဲ့အခါကျတော့ပါတပတ်ကြက်စည်းပြီးလိုက်တယ်ပြီးရင်ဖွင့်လိုက်ဆိုတော့မြက်ခွန်တစ်ဖက်ပွင့်သွားတော့မျက်စိအကြီးကအစင်းနေမမြင်ဘူးလားခလေးဒါမြောင်ကြည့်ဒါမြောင်ကြည့်လို့ပြောဖို့လိုသေးလားအေးအဲ့ဒီလိုဥမာနေပေးတာဒါပဲနဲ့မမှတ်ဘူးသွားတာပဲဘယ်ရသွားဦးမလဲဘယ်နေရာရအောင်မလဲဥစဉ်တော့စိတ်စိတ်မော်မော်တိတ်တိတ်ခွာခွာရှင်းရှင်းလင်းလင်းပြောတာဗမာပြည်မှာမရှိဘူးဒါဥစဉ်ကြွားပြောတာမဟုတ်ဘူးနော်ဥစဉ်တို့ဒီတရားပြတယ်ဆိုတာဥစဉ်ကတော်တော်အမိုက်ခံပြောနေရတယ်ဘာဖြစ်ဆိုလူတွေကတရားလိုချင်တာကိုကိုချင်းစားတရားလိုချင်တော့လူရရစီချင်တယ်လူရရစီချင်တော့အဲလမ်းဘောတင်ပေးတယ်မဟုတ်ဘူးဟိုဘက်လွှဲထွက်သွားတော့ဩငါကဒီလမ်းဆက်ရှောက်ဖို့ဒီလမ်းဒီလိုပြောတာမဟုတ်ဘူးဟိုလမ်းသွားဩရှိကြကဒီလမ်းသွားမှာဩအဲ့လိုနောက်ဆုံးတော့ဥစဉ်တော်မှာတမာတိချုပ်ကြီးလာဆွဆွသေးတာဟုတ်အတ္တချုပ်ကြီးဟောလောက်တယ်အကြံချော့တာနဲ့ပြောတယ်ပေါ့ဒီရုပ်တရားကြီးကတရားမဟုတ်ဘူးအဲ့လိုဟောတယ်ဒါတော်တော်များများလဲဟောတယ်နောက်ဦးဇင်းတို့မှတ်တမ်းတွေလည်းလုပ်ထားပါတယ်ဒီယုတ်တရားကြီးကဒါကြီးကတရားမဟုတ်ဘူးအဲ့လိုအဲ့လိုထင်အောင်ဟောတယ်အဲ့တော့လူတွေဟာတရားလူကျင်ပြီးတော့တရားနောက်လိုက်ကြတရားနောက်လိုက်ပြီးဆရာရှာကြတယ်ဦးဇင်းကဆရာရှာဆရာမလို့အောင်သင်ပေးလိုက်တယ်ဒါပေမဲ့မမှတ်ဘူးစာအုပ်ဖတ်ဆိုမဖတ်ဘူးအဲဦးဇင်းကအချားကြီးတောင်မသွားစေချင်လို့ပြောတာမဟုတ်ဘူးနော်အဲ့တော့နှလုံးသွင်းတော့မလွှဲသွားနဲ့ဒီမှာကျင့်စဉ်သဘောတရားတွေကိုပြောပြီးတဲ့အခါကျတော့ယောဂီတို့သားနဲ့မြားနဲ့စည်းဝါးရှာတဲ့ပုဂ္ဂိုလ်ကြီးတော့အိန္ဒြေတွေမပြည့်စုံတော့ဘူးအိန္ဒြေချိုးတယ်သွားပြီတတ်ဒိန္ဒြေတဲ့တရာတရားကအစိုးရအုပ်ချုပ်ပါတယ်တတ်ဒိန္ဒြေပြည့်စုံမှဝရိယဣန္ဒြေထွက်တယ်ဦးဇင်းတို့ငငယ်တုန်းကဥပမာပြည့်တယ်အဖေကြီးတေတုန်းကခြံစည်းဟိုးကဝကတ်တိကာထားတယ်ဝကတ်တိကအဖျားချုံချုံထားတယ်အမကဲ့ရိုက်တယ်ပေါ့အမဲချက်ကလေးတစ်ဖက်ဖက်နဲ့ရိုက်တယ်ဦးလေးတယောက်ကစအရင်တော့ပလိတ်ဆိုအရန်ကြောက်တာပလိတ်လာပြီပလိတ်လာပြီဆိုထပြေးတာပြေးစရာဝင်ပေါက်ထွက်ပေါက်ရှိတော့ဝိမောကသွားရင်ပလိမ့်နဲ့တိုးမှကြတော့ဒီဝကတ်ကိုကြော်မှရတာပါ။အဲ့တော့သူတို့ပြောလဲဆိုဝကတ်ကိုလွှားကနေလွှားကနေခုတ်ချ။တော်တော်မြင့်နေရင်စိုးလောက်ရှိတာကြီး။မတော်လို့တာမလွတ်လို့ရှင်မှာဘိုက်ပေါက်သွားမှာ။ပြီးလဲပြီးတော့နောက်တာပါလဲဆိုတော့သူတို့ပြန်ဝင်။အဲ့ဒါဦးစင်းဦးလေးကဘိုက်ကောင်းစင်။ခမဒီကပြန်ခုံ15ကျပ်ပြီ။အဲ့တော့15ကျပ်ဆိုတော့နည်းနည်းငွေမဟုတ်ဘူး။ရန်ကုန်သောမကွန်နိုင်တော့အဲ့တော့တရာအယုံကြည်ချက်ဒီနေရာကငါဒီလိုလွတ်အောင်ခုံမသားလဲငါပလိတ်လက်ကလွတ်ပါပလိတ်အဖမ်းတော့မခံနိုင်ဘူးကြောက်တယ်အဲ့တော့ပလိတ်လွတ်တဲ့လမ်းကဒီဘကခုံရင်တော့လွတ်ပြီဆိုတော့ယုံကြည်ချက်အဲ့ဒီယုံကြည်ချက်ကြောင့်ဝရိယအားစိုက်တဲ့ဝရိယပေါ်မလာဘူးလားဝရိယပြည့်ရောဝရိယကဆော့ဆောင်သွားတော့ဒီအခုလက်ဒီလိုပဲတတ်တိန်တည်းဆိုတော့တရာတရားကအာမပြိပဲနဲ့တရားကျင့်မယ်ဆိုလို့ရှိရင်ဝရိယကလည်းအာမပြိဝရိယအာမပြိတဲ့တတိယမငြိမ်းတော့ဒီကြတဲ့ကြာတာပြင်းတာတို့နာတာတို့အချိန်ကြာတာတို့အဲ့ဒါတွေထည့်ထားတော့ဘယ်လိုလုပ်တရားရဆယ်ကဘာကျင့်ဘယ်တော့မရမဖြစ်နိုင်တန်ရတန်စီမပေးနိုင်ရွှေခောက်လို့ချင်းရွှေခောက်စီးပြရအခုကအခေါက်စည်းမပိပဲနဲ့အထည်ပြည့်စည်းနဲ့သွားပြီးအခေါက်လိုချင်လို့ပဲရမယ်အတုပဲရမယ်အစ်စ်ပဲရမယ်အေးအဲ့တော့တရားရဖို့ပဓာနာမဟုတ်ဘူးတရားရဖို့တော့ကျင်တယ်တရားရဖို့ကပထမမဟုတ်ဘူးတရားတရားနဲ့တတ်ဒိန္ဒြေပြည့်ရလားတတ်ဒိန္ဒြေမပြည့်ရင်ဝရိယဣန္ဒြေမပြည့်လို့တော့တတိမငြိမ်တဲ့အတွက်ကြောင့်တရားမရတရားကရဖို့ဟာအကျိုးတရားဒါတတိန္ဒြေဝရိယဣန္ဒြေတတိန္ဒြေဆိုတာတော့မပါလောက်တာလဲဆိုတော့စိတ်ကိုအမောင်ချတတ်တဲ့နိဗ္ဗာန်တရား၅ပါးဒုက္ခိန္ဒြေ
အရာဘီဒေါမနေတဲ့ဣန္ဒြေအဲ့ဒါဒုက္ခဣန္ဒြေဒေါမနေတဲ့အဲ့ဒါကစိတ်ကိုဖုံးကွယ်တာအဲ့ရဥပိ္ပခိဣန္ဒြေကြမှာအဘိဇ္ဇာဒေါမနတာဝိနည်းယလောကီဆိုတာလွတ်သွားတာဒေါမနတာသည်ဒုက္ခနဲ့ဒုက္ခဣန္ဒြေအဘိဇ္ဇာသည်ဇာနာဒုက္ခနဲ့ဒေါမနတာဒုက္ခဣန္ဒြေဒေါမနေတဲ့အဲ့မှာအဘိဇ္ဇာမမောတယ်ဇန်ချမ်းသာကာမချမ်းသာတဲ့အစာပေါင်းများစွာချမ်းသာတာမမောတာဘူးအဲ့မှာတဏှာကတ်နန္ဒီရာကအဲဒုက္ခိန်ရိနဲ့ဒေါမတတိဆိုတနှုံနှုံလွှမ်းမိုးမှုဒုက္ခဆိုတဲ့ချမ်းသာလွှမ်းမိုးမှုသောမနတာဆိုတဲ့ဝမ်းမြောက်မှုချမ်းသာတဲ့နေရာမှာဝမ်းမြောက်မှုဆိုတာလွှမ်းမိုးနေလို့ရှိရင်အဘိဇ္ဇာဒေါမနတာကတ်တဲ့အတွက်ကြောင့်တရားမတွေ့မြတ်စွာဘုရားတော်အဘိဇ္ဇာဒေါမနတာဝိနည်းယလောကီဒီခန္ဓာမှာအဘိဇ္ဇာနဲ့ဒေါမနတာကိုခွာထားရမယ်ကင်းရမယ်လို့ပြောထားပါလေနဲ့အဘိဇ္ဇာဒေါမနတာကွာကြောင်းခွာကြောင်းလမ်းကောင်းလမ်းကြောင်းမမလျှောက်ဖဲနဲ့ကြော်ပြီးတော့တရားရှုမယ်ဆိုဆယ်ကဘာရှုတရားမတွေ့အဲ့ဒါကိုအရင်ခွာရမယ်လို့လုပ်ရပါအဲ့ဒီဥစ္စာကိုခွာဖို့ဟာအခုခေတ်ကခင်မစားတော့ဘူးလာဟိဆိုတဲ့ယုံနဲ့နံဖြစ်တာပြစ်တာတွေသစ္စာတွေလို့ပေါ့အဲတရားဓမ္မတွေတော့တရားဘူးရမယ်ဆိုတာ10ဘူးနဲ့တော့အမျက်တော့ထွက်ပါတယ်လူကျင်တာတရားဘူးလူကျင်တာရတာ10ဘူးဆိုတာပါရမီတော့ဖြစ်သွားတာပေါ့ငါဦးစင်းအခုပြောတာပါရမီပြုတ်ကိုပြောတာမဟုတ်ဘူးတကယ်ယုံနံနေတကယ်တရားကိုမြင်ချင်းပြီဆိုလို့ရှိရင်မြတ်စွာဘုရားတိတ္တပင်ယဝါရမင်အောက်အဖောမပါတကိုဒီနော်တောထွယ်လို့ဘုရားမှာတယ်ခင်ဗျားတို့တွတ်နိုင်လားဘယ်လိုလုပ်တရားရဟုတ်ပြီနော်မရဘူးဘာဖြစ်လို့လဲဆိုတော့ဣန္ဒြေမဖြည့်စည်းနိုင်တော့ဘူးနောက်ဣန္ဒြေဖြည့်စည်းပုံကိုဦးဇင်းကဘယ်ဥပမာနဲ့ပြထားလဲတော်ပါတယ်ခင်ဗျားတို့တော်တယ်ကြောက်ကိုညှင်းစေပြီးတော့မှတရားလို့ကျင်တဲ့ပုဂ္ဂိုလ်ကျမကြီးနဲ့ဥပမပေးမထားဘူးလားထပြောစမ်းအင်းရှင်ဟဲ့ကျမကြီးကျက်လေးတွေလိုချင်တဲ့နေဥပေအောင်ဩဟုတ်ပြီလားငါတောင်းမဥပေးရမယ်တောင်းဆိုတော့ဆယ်လုံးဥပေးလေးတွေဟဲ့အင်းရှင်ငါဥပီးပြီပေါ့လားအကောင်အဲ့တော့အင်းရှင်ကပြောပြီးဟဲ့ကျမကြီးဥုံနဲ့မပြီးသေးဘူးဝိပေဟုံးမှရမှာဩဟုတ်လားကဲအဲ့လိုဆိုငါတက်ဝဲလေပြီဆိုတရက်ဝတ်ပြောမဝတ်တော့ပေါ့မလားအကောင်ဟဲ့အင်းရှင်ကဟဲ့ကျမကြီးတရက်ထဲဝတ်လို့မရရက်30ဝတ်မှရမှာဩဟုတ်လားအဲ့လိုဆို2ရက်ဝတ်လေ9ရက်လောက်နားလေ3ရက်လောက်ဝတ်လေ4ရက်လောက်နားလေနဲ့ရလားမရရက်ပေါင်း30အငွေမပြတ်တမ်းအစာစားခြင်းစီးဝန်းသွားခြင်းအလွဲကြံတဲ့ချိန်မှာအပူငွေကိုဒလဇက်ပေးမနေရဘူးလားမှတ်ထားနော်ခင်ဗျားတို့အရေးကြီးတယ်နော်အဲ့လိုအပူငွေပေးတဲ့အခါကျတော့ဥရဲမှာရှိတဲ့သားကလောင်းကနှုတ်သီးတဲ့အတောင်တွေဥရဲအသေးတွေအယိုးတွေလက်သေးတွေခြေသေးတွေမျက်လုံးတွေဖြစ်မလာဘူးလားကျမကြီးဖန်တီးတာလားအိရှေ့ကဖန်တီးတာလားအဲ့လိုဆိုရင်ကျမကြီးနဲ့အိမ်ရှင်ကအကောင်ဖြစ်အောင်ဖန်တီးကြမလို့အကောင်ဖြစ်ဖို့အတွက်အပူငွေပဲပေးဖို့မလိုဘူးလားအခုလည်းဒီလိုပဲယုံ난တီးတော့အကောင်မြင်ဖို့အဓိကမှာယုံ난မြင်ဖို့အတွက်တဒိန္ဒရီဝရိယိန္ဒရီတဒိန္ဒရီတမာဒိန္ဒရီဖြစ်ဖို့လိုတယ်အဲ့ဒီအိန္ဒရီဆိုတာကျမကြီးအပူပေးတဲ့သဘောပဲအပူငွေဒလဇက်ရှိနေမယ်ဆိုရင်အကောင်အသူ့ဘာသူပေါက်လာတယ်တဒိန္ဒရီဆိုတာကသရာတရားကစိတ်ကိုလွှမ်းမိုးထားမှုဝရိယိန္ဒရီဆိုတာကလုံလပြည့်မှုအားဆိုင်မှုကစိတ်ကိုအုပ်ချုပ်ထားမှုမလွတ်ဘူးမလွတ်တော့ဘာကိုငွေကြိုက်တော့လွတ်သေးလားအဲ့ဒါကအိန္ဒရီခေါ်တယ်ငွေကဘာကိုအစိုးရဖြစ်တာမလွတ်တော့ခုနတော့အပူငွေရောဆက်တိုက်ပေးသွားတော့လွတ်သေးလားလွတ်ရင်အကောင်ပေါက်ပါမလားအေးအဲ့တော့တဒိန္ဒရီဝရိယိန္ဒရီတဒိန္ဒရီဖြစ်ဖို့အတွက်က
ခင်ဗျားတို့ဆယ်ရက်ပြီပြန်လို့တော့ဆယ်ကွာချစ်မရဘူး။ကျမကြီးဆယ်ရက်လာဝေးပြီးတော့ပြန်သွားတော့အကောင်မပေါက်တော့။အဲ့တော့အင်္ဂရိဖြစ်အောင်ဘာလုပ်ရလဲတဲ့။တတိယဝင်ဖြစ်ဖို့အတွက်တတိယဝင်ဝါရဝင်အောင်ဖေကဘာလို့သွားခိုင်းတာလဲ။အဖေမဝါတကိုကြီးဘာကြောင့်နေခိုင်းတာလဲ။စကားပြောရင်တမာတိမပြတ်ဘူးလား။အေးအဲ့တော့ကြောင့်အဖေမပါအင်္ဂလိပ်ပြတ်တော့အဲ့တော့ကိုယ့်ဘောကိုတယောက်တည်းမှာမြတ်စွာဘုရားကတရားကျင့်မဲ့ယောဂီဟာအိယာနိုးတဲ့အိတ်တယ်ဆိုတာဒီလိုကြီးခေါင်းချအိတ်သွားတာကိုပြောတာမဟုတ်ဘူးဘယ်ဘက်ခြေောက်ကိုကိုယ်ညာဘက်ခြေောက်ကိုဆန့်ပြီးတော့ထမယ်ဆိုတဲ့အတိမျိုးနဲ့အိယာမယ်နော်အဲ့ဒါဦးဇင်းတော်ရေးတဲ့စာအုပ်မှာတော့ပါတယ်ပေါ့ဒကာတာပါဠိတော်အထောက်အထားတွေပါအရိယာနေပြီးတော့အိယာမယ်အိယာမယ်ဆိုတာကဒီလိုမဟုတ်သေးဘူးဥပမာပေါ့အိယာထပြီဆိုအတိုင်းနဲ့ထရတယ်ထရတယ်ဆိုတဲ့အချင်းအားစပြီးတော့ထမှုကြွမှုနော်ဆုံးမှုတက်မှုကြည်မှု깟မှုပေးမှုယူမှုချမှုအဲ့ဒါတွေမှန်တယ်များအကုန်လုံးဟာတတိတံပစင်းနဲ့ရှိရအဲ့ဒါကိုဦးဇင်းအောင်ဥပမာပေးထားတယ်လေဝိမာရဲ့ဥပမာနဲ့ပြီးမထားဘူးလားမားလဲချားလဲမားလဲချားဒါကြီးမားချားတာဘာဖြစ်မှာလဲဆိုတော့ကြာကြာမားတဲ့အာကတခါမားတော့ဘာဖြစ်လဲဆိုတော့တိုက်တာလို့ရသလားအဲ့တော့ကြာကြာမားပါများတဲ့အခါကျတော့အာကောင်းလားဝိသားတက်လားအေးတတိအာတက်လားလူဆိုတာတတိလစ်ပြီးတော့အာမအာသဘောမှာဟုတ်ကိလေသာနဲ့မျောနေအဲ့တော့တတိမလစ်တန်းတတိတံပဇာနောတတိနဲ့တံပဇင်နဲ့ဝိသောလကောင်ဆန်းသောလကောင်တက်သောလကောင်ကြီးသောလကောင်ကိုင်းသောလကောင်ယူသောလကောင်နော်သင်္ကန်းလေးကိုင်းတာကအစနော်ကြွတာကအစတပိတ်လေးကိုင်းတာအစလွတ်တာကအစအဲ့ဒါကျမကြီးဝင့်နေတာဝရိယံတရီပြည့်ဖို့တတိန်တရီပြည့်ဖို့အတွက်ကျမကြီးဝင့်နေတာအဲ့အမှထိုင်မယ်တပ်မှတ်တဲ့မူလကမ္မဋ္ဌာန်းထိုင်မယ်ထိုင်ပြီးလို့ရှိရင်အဲဇင်းညံကြွမယ်ဇင်းညံကြွမယ်အဲ့လိုဇင်းညံတလက်အထိုင်တလက်ဇင်းညံတလက်ဒါဥစဉ်လို့မိုးရင်းကြတော့အဲ့လိုသွားတာဝါရင်နိုင်ပေါက်ကုန်သွားတဲ့ပုံကိုရဦးစင်းကဖရာဟောဒေသနာဖတ်မှာမဟုတ်ဘူးအခုမှဖရာဟောဒေသနာလိုက်ရှာတဲ့အခါကျတော့ဖရာဒီလိုကြည့်ရမယ်ဆိုတာသွားတွေ့ဦးစင်းရဲ့ရည်ရွယ်ချက်လုပ်ငန်းစဉ်နဲ့တကိုက်သေးပဲနော်အဲ့တော့မှဇင်းညာကမ္မထမ်းသည်တမာတိအဖို့အလွန်အားကောင်းတဲ့ကျင့်စဉ်တမာတိကောင်းရင်ဇင်းညာနာနာချောအဲ့ဇင်းညာနဲ့မူလကမ္မဋ္ဌာန်းနဲ့ဇင်းညာနဲ့မူလကမ္မဋ္ဌာန်းနဲ့အဲ့လိုတခါတဲ့အခြေကြီးတိုင်းသွားအဲ့လိုတော့ဝိမာသလိုတတိထားရမယ်နောက်ဆုံးဘာမှမလို့မြတ်စွာဘုရားပြောတာရှင်းရှင်းလေးဘာမှမပါဘူးဝင်လေရှိရှိဝင်ရှိရှိဝင်တယ်လို့သိတူတူဝင်တူတူဝင်တယ်လို့သိပြီးပြီဒါပဲအဲ့လိုရှိရှိဝင်လိုက်တူတူဝင်လိုက်သိဖို့လိုရဲ့လားအဲ့ဒါပဲသိပါဦးတဲ့အဲ့ခုနလိုဇင်းညာနဲ့ဒလဇအာတဝယူစည်းခွင့်မပေးဘဲနဲ့ဝရိယနဲ့တတိနေရမိမိကိုယ်မူရစိတ်မူရကမ္မထမ်းမှာတခါတည်းကပ်နေတဲ့အကိုကိုနှင့်နဲ့လနဲ့ချီပြီးကျင့်ရအဲ့တော့ဘာဖြစ်လဲဆိုဝိသားတွေတက်လာဝရိယတွေအားကောင်းလာနောက်ဆုံးဘလို့ဖြစ်ရလဲဆိုတော့ဇင်းညာကမ္မထမ်းရှောက်လို့မရတော့သူတမာရီဇောဆိုက်တော့မယ်ဆိုရင်သိတယ်ဇင်းညာထိုက်လို့မရတော့ဒါကြီးကအတင်းစောချတာ။ဘာဖြစ်လဲဆိုကာမစောချုပ်ဇံစောရောက်သွားပြီ။ဦးဇင်းတို့ကတော့တပတ်ထဲနဲ့ပြီးသွားတယ်။ဇင်းကြံကမ္မထာနေဘာဒီနားမလဲပေါ့။မဟာစီလည်းမသိဘူး။ဖောင်းနာပိနာလန့်နာကြွားလည်းမကြဘူး။ကြောင်းနာဘာမှမသိဘူး။နိယောညကောမနာတံအမှန်တော့ခလေးဆိုအယူထတာပေါ့။အမထာရန်ကြည့်တရားရတယ်။နော်ကြောမချင်တရားရတယ်ဆိုရတယ်ထင်တာဒီလျှောက်လုံးနေတာ။အဲ့လိုလို့ကြာနေတော့ဟာအိတ်ချင်တာအပေါ်ကလူက၃လျောက်ဖိထားတယ်လို့ဒါကြီးထောက်ပြီးတွန်းထားဟာအိတ်ချင်တဲ့အလုပ်ကတော်တော်ဆိုးတာပဲမအိပ်ရလူငယ်လည်းလူငယ်ဆိုတော့ကြာနေတော့မခံနိုင်ဘူးမခံနိုင်တော့ဘယ်လိုလုပ်ရလဲကြံရတာတမဇာနောဆင်းရင်းနာတမသင်္ကပ္ပကောင်းတာကြံတာယောနိတော့မနတိကာရကောင်းသောနှလုံးသွင်းတာဟာငါအိပ်ပါမယ်ဆိုမဟုတ်ဘယ်လိုလုပ်အောင်ဆောင်မလဲဘယ်လိုကြော်လို့ရမလဲဒါကိုကြံတာ
အဲ့တော့ငြိမ်းနေရင်ငိုက်ချင်တယ်မငြိမ်းရင်ဘာလို့ ਆ မလှုပ်တယ်မလှုပ်နေဆိုရင်ဘယ်လိုလုပ်လမ်းလျှောက်နေဟုတ်ပြီလမ်းလျှောက်ပြီဆိုရင်ဘာဖြစ်လဲလမ်းလေကြွားလေချားလေလမ်းလေကြွားအဲ့လိုဆိုရင်လမ်းလေကြွားလေချားလေမှတ်နေလို့ရှိရင်ဟာဝင်လေတီးထွက်လေတီးဟိုကကြွားတယ်တီးလမ်းတယ်တီးညီမချင်း equation ချတာပေါ့အခက်ရသေးကြပါဆို equation ညီမချင်းတို့ခေါ်ညီးတယ်သဘောတူတယ်ဝင်လေတီးထွက်လေတီးနဲ့ကြွားတာတီးလမ်းတာတီးနဲ့သဘောတူတယ်အဲ့လိုဆိုရင်ကအရေးလည်းမပြည့်အောင်ကမ္မထမ်းလည်းမလုပ်အောင်လုပ်မယ်တရားရမယ့်ပုဂ္ဂိုလ်ကအဲ့ဒီလိုတော်လာတာငပြင်းရတော့တော်ပါပြီကြားပါတယ်ဟာအရေးမဟုတ်ဘူးနေအဲ့ဒါငပြင်းမယ်ပြင်းတဲ့လူတရားရပါမလားဘာအကြောင်းမှမပြနဲ့ဦးစင်းပြောပြီးပြီနော်တရားလိုချင်ရင်ဘာအကြောင်းမှမပြနဲ့တတိဝရိယထားတဲ့အလုပ်အဲ့ဒီအလောက်ကလွဲလို့ကြံတဲ့အကြောင်းမပြနဲ့။ဘာကြောင်းမှမပြဘူး။ဥစဉ်ဝိုင်းမှာတော့နော်အလူဇံနေနဲ့ဘာလဲယာကျော်နေနဲ့ဒီဘက်ထက်အညာကလောင်ကလောင်ဟာကြောက်ခဲတိမျိုးချတယ်လို့ခရမ်းသီးနဲ့ပဲပြုတ်။ဒီမြင်းကြံတို့ဘာလို့လနှင်းဘိုးကျုံတို့ပခန်းကြီးပခန်းလေးရှင်မတော်အကုန်ရောက်ဟာကြီးရလေးရှားပါ။ဒီလက်ထဲမှာပြည့်စည်တဲ့အသားဖဲ့စားပဲပြောင်ပြောင်ရောင်ရောင်မှရည်မစေးရဘူး။နော်အနံ့နေတက်တည်းရှိရစားတာစားပဲပေါ့။တရားဖြုတ်သွေးတွေရွှဲရွှဲ။အောက်ကထိုင်ရတာဘယ်ဖော်ခင်းရှိမလဲ။တည့်ရွက်တွေစုပြီးထိုင်ရတာ။တည့်ရွက်တွေကြောက်ခဲတွေပုံလာတဲ့နေရာထိုင်တော့ညီးပါမလား။ဘာအကြောင်းမှမပြနဲ့။မလို့ကြည့်ဘူး။မိမိတရားအတွက်ဆုံးယုတ်သွားမယ်အကြောင်းပြချက်ဘာမှလည်းမခံဘူး။နောက်နနေဖို့ကြုံရောက်ပါလေ။အိတ်စရာမရှိ။မရှိတော့ရည်ကြီးတဲ့တော့အဲ့လိုပြလိုက်မှတတောင်တထွာရှိတဲ့ထင်းလေးတွေဖြတ်ထားတဲ့တေကိုင်းလေးတွေကိုယ်ကကောက်ကဘူးတွေတိတိရိတ်တိနဲ့ထင်းရရှားတယ်လေအဲ့မှာထင်းပေါက်လေးတွေပေါ့အဲ့ဒါခောက်ကြရတာအဲ့ထင်းကအဲ့ပေါ်တက်ရအောက်ကဘလူကပဲဂျူးတွေကိုယ်တွေဘူးတွေတိတိရိတ်တိနဲ့ဆိုတော့အဲ့လိုအဆင်ပြေပါ့ကြောက်ပြီးအောင်လေဟာဟိုလိုဖြစ်တယ်လို့အကြောင်းမပြဘူးအကြောင်းပြချက်တင်လာတယ်လည်းမခံအညာတခါမှလည်းအညာမရောက်ဘူးအညာဆိုတော့ပူရဲအောင်မနေအောင်အေးလိုက်တာပါဗျာအညာအေးချက်ကတော့အဲအဲ့ဒီမှာနဒေါ်လာကြီးပေါ့အေးကောင်းကောင်းဘယ်ရဆောင်ထင်အောင်ရှိပါလဲတပိတ်လုံး30တင်ဘယ်ရဆောင်ထင်အောင်ရှိအဲ့ကြတဲ့ခွေးဝဲစားလာတိုးတယ်ဒီထဲကိုသူကလည်းလူကျင်လာကွက်ခွေးဝဲစားဆိုခွေးစော်နန်တာပေါ့ညှိစုံတာပဲအကြောင်းမပြဘူးนี่โยมก็บาบีๆไอ้ปอมาနှလုံးမသွင်းအောင်စွန့်นี่ดิจ้ะดูโกတစ်ဖက်ခောက်လိုက်တယ်အခောက်တဲ့ကိုတပိတ်ထိုးပြီးအပေါ်ဒါကလေးအပေါ်အောက်ပြီးတော့နေတာပဲအာအောက်ကဘုဒ္ဓတိတိကြိတ်တိเนี่ยနှလုံးမသွင်းခွေးတိုးတယ်နှလုံးမသွင်းကိုမူလကမ္မထံဟိုလမ်းမသိတော့မသိဘူးပေါ့သူတော့ဝင်လေထွက်လေဝင်လေထွက်လေဒါကြီးပဲဖမ်းနေတာนี่မသိခဲ့နောက်ဆုံးတော့အတန်မရှိတော့လေးပဲထွက်တော့အဲတက္ကရာမနေရာလျှောက်တယ်အရှင်မြတ်မဖြစ်ချေပြန်ကြွား။နော်အဲ့လိုနဲ့လောက်ခဲ့တာ။အကြောင်းပြချက်ပါလား။အင်းဒီမှာနာယီ3နာရီဟာတလောက်ကြောနေ2နာရီကြောနေပြီ။တလောက်ကြည့်ရတော့ဟုတ်ပေါ့ပုဂ္ဂိုလ်တွေနာယီမှကြည့်ရလားပေါ့အဋ္ဌဏလည်းမပြည့်သေးဘူး။မမ်းမုံမနေဘူးလား။အင်းအကြောင်းပြချက်ဒီရမလားတရား။အင်းမေတ္တရားဖို့တရားအကြောင်းပြခဲ့ကင်းနဲ့ယုတ်ဒီနန်နေမဲ့ဒီဖိုးလေးလုပ်ကြည့်နေအကြောင်းပြချက်ကတင်းလိုက်တာဒေါသကြီးဖြီးပြီးတော့ကလီကလီကလီနဲ့ဟာဒီဘုန်းကြီးတွေမှာအဋ္ဌံပြပြမေ့နေစကားများပြောနေလားဟမ်ဘာမှမဟုတ်သုံးနာကြီးပြခိုင်းတာဟမ်အလကားအားနေစကားပြောနေပါလေအဲ့တော့ယောဂီတို့အခုဝရိယိန္ဒရီတတိန္ဒရီပြည့်ဖို့ဟာအဲ့ဒီလိုကျင့်ရတတိန္ဒရီပြည့်လို့ဝရိယိန္ဒရီပြည့်လာပြီဆိုဇံဇောတက်လာပါပြီဗျာဇံဇောတက်လာတော့ကာမဇောကြီးကိုဖြုတ်ပြီဆိုတော့ဟာရကြီးမထနိုင်မသေးနိုင်တော့ဘူးတဲ့အဲ့တော့မှအဲ့ဒီညာနေထိုင်နေတန်းကောက်ခနဲ့ပဲတတိကိုစွန့်ဘာဆိုပြန်ကတ်တယ်တန်းလိုက်လေကိုယ်ကတတိကိုလွတ်လိုက်တတိကပြန်ဆွဲကတ်ပြီအဲ့ဒါဘာဖြစ်တာလဲတတိန်တရီတတိကအုပ်ချုပ်သွားပြီစိတ်ဝရိယကိုအောက်ချုပ်မသွားဘူးလားလွတ်လွတ်တော်မရဆွဲထုတ်လို့တော်မရဆွဲထုတ်ဆွဲချုပ်ရတာ
ဟိုကတော့တနာရီနှစ်နာရီဟိုပြေးဒီပြေးဟိုဘန်းဒီဘန်းအဲ့ဒါတွေယုံနံလို့ဒီရင်တခွဲသားနဲ့ပြီးလဲပြီးတော့ကျွန်တော်လည်းထုံနီးလည်းကောင်းထုံနီးလည်းကောင်းလူမြင်လူသိခွေးမြင်ခွေးသိငကိုအတိုင်းဘာမှဖြစ်ဘူးဒါပေမဲ့အာသာတော့ပြေးမလာဘူးလားထင်ရလျှောက်တော့လေတခါလဲကောင်းတော့ခင်ဗျားတို့ကြည့်ရတာအယူလင်လို့ရတယ်လို့ပြောလို့ဆိုလို့လည်းမရဟဲ့ဒါပါဆိုဟိုအားဆိုတော့လုပ်သေးတယ်ဒီကဒါကြီးရှိတဲ့တဲ့ကြီးပြောနေတာဥစဉ်လောက်အမိုက်ခံအမုန်းခံပြောတာမရှိဘူးဒီအဲ့ဒီလိုတတိန်တရဝိရိယန်တရပြည့်ဖို့ဆိုတာဒီစိတ်ထဲနဲ့ရမယ်ဝါရွင်းတော့မရအခုဥရင်ပြီးခဲ့တဲ့ဝါရွင်းမှာမောဂုတ်ကမ္မထာနစရိယာကြီးပါတယ်ဓမ္မစရိယာကျမ်းပြီးသားကြီးဘုန်းကြီးတစ်ပါးဆိုလို့ရှိရင်ရိတ်တာကွယ်24ခုရှိတပါတော့ထီလင်းရွှေမန်းရွှေမန်းတင်ပါလို့အဆိုလေးနဲ့သချင်းလေးနဲ့တရားဟောတော့နားပါဆိုမနာဘူးမွတ်နာပဲမော်ဝါရင်းကြတော့ထီဘာဖြစ်လို့မရတာလဲတဲ့အခုတို့ထိုင်ကြည့်ပြီးတော့မှအဲ့တော့မှဥဒိစ္စပြန်လွင်ကုတ်ကုတ်စထီနာမိတ်တာကြော်လို့ရကြော်ခြင်းလဲဆရာကြော်ခိုင်းတာလေညာလုံးပေါက်ဆွဲခိုင်းတော့ထားလို့မရတာကြီးဘူးဖြစ်တာအဲ့တော့မှလောကဒဏ်အကုန်ဘုန်းကြီးကအကုန်လုံးရင်ဆိုင်ခိုင်းတာနော်အကြောင်းပြချက်တွေပန်သမ်းများအကုန်တက်လာအဲ့တော့မှပွားစားတက်လာတာမျိုးအဲ့ဒါတွေကြော်ပြားအဲ့ချင်တာတော့ငိုက်ချင်တာဟဲ့အဲ့ချင်လည်းမရဦးစင်းတို့တည်းကတပည့်တွေကနေရောညပါလေအကုန်ဆောင်ငိုက်ဖို့ဟာမပြင်းနဲ့ရောက်လာပြီအဲ့တော့မှလောကဒဏ်ကြီးရင်ပဆိုင်ရအောင်လားအားလုံးကိုကြော်ဖြတ်ရအောင်သမဘောင်းဝင်လို့အိမ်ငိုက်နေလို့ကွာဆိုရမလားငပြင်းမယ်သမဘောင်းဝင်စားတဲ့ပုဂ္ဂိုလ်ကလက္ခဏာညာရောက်တဲ့ပုဂ္ဂိုလ်ကအဘိဇ္ဇာဒေါမနတာလွတ်နေတော့ဒီပုဂ္ဂိုလ်ဌိနမိတ်တာနိဗ္ဗာန်ရေလွတ်မနေဘူးလားအဲအခုမှငိုက်ချင်နေတယ်ဆိုတော့မဟုတ်တော့ဘူးဌိနမိတ်တာကာမတဲ့ဆိုတယ်ဗျာကာမကိုလုံဆန်လို့ရရင်ရအောင်မယ်ဒီငိုက်ချင်လာပြီဆိုဘာမှမရတော့ဘူးအခုဂျုံးပြစ်တာဘာမှကိုမသိကျင်တော့ဘူးဟုတ်ပြီလားအေးအကြလို့ရှိရင်ဌိနာမိတ်တာနိဗ္ဗာန်မှာမကြော်ဘဲနဲ့ဘယယုံနံမြင်ပါလေ။မင်းကဥစဉ်ပြောလို့သတွေးမျိုးချတဲ့နှာချီနေတဲ့ချောင်းစုံနဲ့တွားပြီးမဟုတ်တော့။ဘုရားအဲ့ဒီဇောဒီလက်ချုပ်ကသတွေးမျိုးချเสียမလို့တော့ဇောဆောလို့မရတော့အဲ့ဒါကိုအဲ့ဒီဇောကိုတက်စီတဲ့စိစဝါယောမတ်ကထိမ့်ထားတော့ဝင်လွတ်သွားမျိုးတော့အဲ့ခုနတတိယဝေဒီကြသွားတယ်ဆိုမျက်လုံးကပြန်ပွင့်လူပြူးရတာမဟုတ်ပြန်ပွင့်လာအဲ့လေသူ့အတူပြန်မဟုတ်ဘာလို့လဲမျက်လုံးမိတ်ထားတာကသဘာဝတရားမျက်လုံးပွင့်တာမိတ်တဲ့လူပါမိတ်တဲ့လူကမျက်လုံးပွင့်နေတာကိုမျက်လုံးမိတ်ထားတော့ဇောမပါဘူးလားအဲ့ဇောကပြုတ်ထွက်သွားတယ်ပြန်ဖို့ပြုတ်လာယောဂီထိုင်တာနဲ့သိတယ်ဘယ်ဘက်ကိုဘယ်ကူးသွားပြီဆိုတာတမ်းမြင်အဲ့ဥရိသူလူရှိမှတော့ဖြီးလို့ဖြန်းလို့ကတော့တခုမှမရဘူးဦးဇင်းတို့ကလည်းဖြီးဖြန်းပြတဲ့အလုပ်ဘယ်တော့မှမလုပ်ဘူး။ဒါပြင်အရှင်ပြတရားမရနိုင်တော့ဘူးလားဆိုရင်တော့အဲ့ဒီတော့မဟုတ်ပါဘူးတဲ့။ကိုယ့်ဘက်ကဘယ်တော့ရင်းနိုင်မလဲ။လို့တယ်လေကိုယ့်ဘက်ကဘယ်တော့ရင်းနိုင်မလဲ။အခုအဲ့ဆရာတော်နှစ်ပါးဝါကျွတ်တယ်။အရှင်ပြတို့ကြောင်းနေပြထားလိုက်တော့ဆောက်တည်ပါဆိုတော့မခံဘူးပေါ့လား။နော်ဆရာရှိမှတာမထနိုင်လို့ငင်းမြလို့ငင်းမြဆရာတို့နောက်ပဲလဲကြတော့သွားတာဒီတနေ့ဝါပေါင်းကြင့်မဲ့ဒီတနေ့ကြွောင်းကြင့်မဲ့ဆိုတာအခုတရားလိုက်ကုန်ကြာကြာနေတော့မရဘူးတခါတည်းကုန်းထားတော့တာပဲဒေါမနတာကအဘိဇ္ဇာဒေါမနတာထမှုတာယုတ်ကြီးကလွန့်ထော်သွားတာမရဘူးဆရာအရေးမာတာဗဏ္ဏာကြီးမထအောင်ဆိုတာသူပြန်မလန်ရဲလို့ငြိမ်နေတာကိုယ့်အကူကြတော့ကိုယ့်သဘောကိုယ့်အောက်ထားတော့တာပဲကိုယ့်အကူကြတော့မနိုင်တော့လွန့်သွားရဲ့ကိုယ်တရားရလားမရလားတရားတွေ့တော့ထွက်ကြည့်ပါလားလို့ဟာတော့ပါပြီကွာတဲ့ထွက်လာနော်ရှိတယ်ဦးစည်းရှင်မှာစင်ဖမ်းမယ်ကြားဖမ်းမယ်နဲ့ပတ်ကြည့်နေကြမှာတခါထွက်ပြေးလာနော်ဟာတရားတွေရတာတကယ်လို့ကသေးသေးကြီးကြီးစိုးပြပြကဲစိုးပြပြကြီးတဲ့ဗရိတ်တော်ဖမ်းမရအောင်အတင်းမဲချက်ချင်းမဲသွားပြီးတော့ပဲလဲသေးသေးအခုပဲလုံးတော့မလို့လို့ဟာသိမ့်မရအောင်ဖြစ်နေတာတကယ်လဲသွားတော့ငါကရည်လေးလေးနဲ့နဲ့ကြောက်ဦးကြောင်ကြောင်ဖြစ်လာပုထုဇဉ်တလေးနဲ့เนาะတဏအာတဝကိုတော်လှန်ဖို့ဆိုတာမလွေဘူး
အဲ့တော့ဦးဇင်းတို့ကရနိုင်တဲ့ထဲကရသလောက်ယူကြပါဆိုတော့လည်းမယူနိုင်ပါဘူးဦးဇင်းရနိုင်တဲ့ကရသလောက်ယူဖို့အတွက်ယောဂီတွေကိုဘာပေးထားလဲတို့ရေကျွန်တော်မျိုးသေသေးမှလည်းဗျာအော်တော်ကြပါလေဦးဇင်းတို့ကတော့ဦးဇင်းတို့ဦးဇင်းတရားကျင့်တော့တာဦးဇင်းလိုရှင်းပြရင်ခဏလေးနဲ့ပြီးတယ်ဦးဆရာတော်ဦးတည်ဒီဦးဇင်းရဲ့ဆရာနေဆရာပေါ့သူခန္ဓာဇာတိခေါ်တာအဲ့ဒါရက်ပိုင်းရှိသေးတယ်နော်တရားကျင့်တာရက်ပိုင်းရှိသေးတယ်သူအကယ်၍တော့ဦးဇင်းညာမျိုးနဲ့ဟောလိုက်ဦးဇင်းအဲ့ဒီမှာမဲ့ဘူးလေအတိုက်ထရငှက်ကလေးကမိခင်လားအစာစားနေတာအတိုက်ထရမိခင်လေးလားဗဇာလေးကဟာစီဟာစီဖြစ်မနေဘူးလားအဲအဲ့တိုင်းဖြစ်နေတာအဲ့ဒီချိန်မှာအစာပြစ်ထလိမ့်ပြီးသွားတယ်သူကမထင်ဘူးငါလည်းတစ်လောက်ပဲတတ်တာလို့တခါတည်းဟာစီဟာစီနဲ့နှလုံးပေါ်မှာဖြစ်နေတာဦးစစ်ဒီလိုတက်ရိုက်ဟောလို့မကူတဲ့ပုံရှိတယ်တရားနာရင်လည်းပဲတပြီးတော့ပြောင်းသွားပြီပြဿနာသူထားတယ်အဲ့ဒါဂျိုးဂျိုးအယွတ်ဆရာကြီးကြောက်သိမ်းမော့စိတ်စိတ်တိုင်းထားဆိုတဲ့ပုံကိုဆရာကြီးတရားပြနေတာဂျိုးကြီးသူတတ်သူတိသူမအဲ့ဒါဦးဇင်းတပြတဲ့ကသောတာပန်ဒါနအကြောင်းဟောတယ်တပြီးတော့ပြောင်းတော့ပါဘုရားဒါချက်အဲ့အဲ့ဒါသူတို့ကြတော့လေဘောင်းနာဟိုအတိညာဘုဒ္ဓရာများတာနော်ဒီဆရာတော်ညနေတရားတက်ကူဝါကိုရောပါပြီးပါလာခြင်းဦးစင်းနဲ့သူကနှစ်ဝါကြီးရဦးစင်းကတော့တရားပြတယ်လုံးဝကိုပြလို့မြောင်ပြင်းလင်းမာလင်းတော့အထင်လဲသေးတယ်ဝါဦးစင်းတော့ဝါလဲနေနော်စားလဲမတတ်တော့ဘူးရှင်းပြောအထင်သေးတာကြီးကလွမ်းမှုနေတာပေါ့ရတရားပြဆရာလေးတွေရဟန်းကြီးဆိုလို့ရဲ့ဟိုအလကားတွေကြီးပဲထိပြီးတော့ကျင့်တော့ကျင့်နေတာဟုတ်အဲ့နောက်ဆုံးညမှာဥမ္မတ်ကောဝါဒဆိုပြီးတော့အယူဝါဒဦးစင်တရားဟောတာနောက်နေ့မနေ့ကျတော့ပြန်လာရအတူတူပြန်လာပြီးတော့အောင်းလံကြောင်းမှာတစ်ဆင့်လက်မှတ်ယူပြီးတော့မန္တလေးပြန်လာအဲ့ညနေကားစီးတော့မယ်ဆိုတော့လာကြတော့လာနှုတ်ဆက်တာသူကအရင်နေကြတိုင်းလေးချပြီးတော့ဟာအရှင်ပြတပြီးတော့ကြတော့မဟုတ်ဘူးဗျာတဲ့တပြီးတော့ကြတော့ညာဟောတဲ့တရားနာပြီးဒီလိုစိတ်ပြောင်းသွားပါပြီခင်ဗျာ။ကောက်ပြောင်းသွားတယ်ဆိုသိတယ်။ဒါမဟာသောတာပန်တော့မဟုတ်ဘူး။သောတာပန်အသေးစားအငယ်စားစိတ်ပြောင်းသွားတယ်။ဒါဒီမှာဦးဇင်းတို့စိတ်သိမှောင်ပါလိပြောနေတော့အများကြီးပေါ့။ငကူအတိငကူဇေယိုက်ငကူဓလေးပေါ့သူပုံရင်ကြသွားတယ်။မက်ကိစ္စလောကီဘုဘောကမေအနုပေါ့။အဲ့ဒါကိုပယ်စားလိုက်တဲ့ခါကျတော့မက်ကြပြီးတော့ပူဇော်နဲ့တီးပြီးတော့သူစိတ်အတွင်းပြင်းပြောင်းသွားဦးစင်းတော့ကဆိုလို့ရှိရင်အရိယာမကိုကူးနိုင်တယ်ဟာစီဟာစီနှလုံးကပေါ်ဟာစီဟာစီနဲ့ဟိုဖြစ်နေတာအဲ့ဒီချိန်မှာများပြည့်ထည့်လိုက်တာပြီးရောအဲ့တော့ယောဂီတို့ဆရာကောင်းတွေ့ဖို့ဦးစင်းလမ်းကြောင်းလွဲခဲ့တာတွေတော်တော်ပေးပေးတေးတေးတရွတ်ဆွဲပြီးတော့ဦးစင်းရဲ့ဘူရင်ဝါဒကဒီအလုံးမလုတ်ချင်းငကိုရီကလုတ်တဲ့မလုတ်တဲ့လုတ်ချင်မလုတ်ချင်စဉ်းစားတယ်မလုတ်ချင်ဘူးဆိုလာမခိုင်းနဲ့သေအောင်လာခိုင်းမရအဖေခိုင်းလည်းမရဘူးခိုင်းလို့မရလုတ်ချင်ပြီဆိုရင်လုတ်မယ်ဆိုလုတ်တဲ့နဲ့ဆိုရင်စုပ်စုပ်ပြပြပဲ့ပဲ့ရွရွပြီးမှဂျီနတ်မှကိုလုတ်တဲ့လုတ်ဒီမှာကြီးတစ်ပင်နေဆိုင်တာအစားဦးစင်းရိတ်တာရလိုက်ကြီးရေလောင်းတာအစားစိတ်မချောက်ကိုကိုတိုင်းတစ်ခါတည်းထိုင်လောင်းတာစိတ်ထဲမှာအလုတ်တကွာជីជីနတ်နတ်ဖြစ်သွားအဲ့လိုဝါဒရှိတယ်နောက်ဆုံးတော့မန်ကြသွားတာပေါ့လေရှာလိုက်တဲ့အရှာရှာလိုက်တာစုပ်စုပ်ပြပြတွေဖြည်းပြီးတော့တရွတ်ဆွဲပြီးတော့ပုံကြအဲ့တော့မှဒါရုပ်လက္ခဏာကိုပေါ်ပြီးသားပေါ့ရုပ်လက္ခဏာဆိုပြည့်ညတ်ပါတဲ့ဒါလေးပါ32ပါးဒါဒီပေါ်မှာဒိဋ္ဌိပြုတ်ပြီးသားပညာပရမပွဲပြီးသားသင်္ကန်းကြည့်ပြီးဘုံကြီးမရှိသင်္ကန်းမရှိကြတယ်သိပြီးသားနာမမြင်သေးဘူး
ယုတ်ပေါ်မှာပဲပြီးနေတယ်ယုတ်ပရမတ်ကိုမမြင်ဘဲနဲ့နံပရမတ်ဆိုတော့ဘယ်တော့မှမမြင်နိုင်ယုတ်ပရမတ်မြင်ဖို့ကလည်းပညာမှလွတ်မှမြင်တာအဲ့တော့ဒီပညာကိုပေါ်မှာဝိပဿနာပွားပြီးတော့မှပရမတ်ယုတ်မမြင်သေးဘူးဒါပေမဲ့ဒီစိတ်ကလောကမှာအာသဝမှာမယူစည်းတော့ဘဲနဲ့ချုပ်နေတယ်ဒါဒိန်းဆိုရင်တော့ထတော့ပေါ်လိုက်သေးတယ်ပြန်ချုပ်သွားတယ်တကူတိုက်ပြီးတော့ထတော့ကြည့်လိုက်သေးတယ်ပြန်ချုပ်သွားအဲ့တော့မှချုပ်ပြီးနေတဲ့နေပါလေနဲ့တိုက်ဆိုင်ရင်ထထပေါ်တာဘာလဲလို့သိချင်တာအဲ့တော့မှအတိုက်တက်ကိုညော်မနေတော့ဘဲနဲ့ဓာလေးပါးကိုအတိုက်တက်ထားပြီးတော့အဲ့ဒါကိုကျင့်တာကြောမချညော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 အလုတ်လုတ်ပြီးဆိုမပြီးမချင်းမထခြင်းပြီးမှကြိုက်တယ်ကိုညစီးသွားတာအချိန်ဆွန်းသွားတဲ့အချိန်ကလွဲလို့တော့ဒါပဲလုံးနေနေတာညတာမသိကူကြီးကပိတ်ထားတာမောင်တွေတော့နေ့တွေညတွေမသိတော့ဘူးမိုးလင်းတာလေးမိုးချုပ်တာလေးမသိတော့ဘူးအဲ့တော့မှနောက်ရုပ်ကဖောက်ပြန်နေထထထွက်တာလေးကိုဖမ်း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 တာနေလာနဲ့တစ်ရက်နှစ်ရက်နှစ်ရက်ခွဲလာသုံးရက်ခွဲလာမိကြောက်သွားတယ်အဲ့ကြတော့မှလာသေးတယ်ဦးစင်းကိုဆောက်ရှောက်တဲ့ဒီလာရှိရဦးစင်းကူလာလာပြီးတော့ဆုံးကြိုက်လာဖို့ပို့လို့ရှိရင်ရှိရမှာခြေကလေးချိတ်ကြဒီမှာမြင်နေတယ်စည်ရဲ့လှဲ့စားမှုတမာတိတွေကောင်းပြီးတော့ရုံဏံနဲ့မမြင်တော့လမ်းနေရာထင်ရလျှောက်ချော်နေတာပေါ့။အဲဆရာကြီးဒေါက်တာမိတ်သားဂျိုင်လေးဆွဲပြီလာ။နော်။အော်ဆရာကြီးတော်ဆွန်းလာပို့ပါလားပေါ့။ဆွန်းလာပို့လို့ဆိုကိုကဆွန်းစားရမှာပေါ့။သူဆွန်းလာပို့သွားပြီဆိုပြီးတော့တကားဖုန်ကြီးကြည့်ရမရှိဘူး။ဟိုစိတ်ကလိမ့်နာလိမ့်နာ။နော်။ဒီအချိန်ဆိုရင်ဆွန်းလာပို့ပါပဲဆိုတာကိုစိတ်ကဆွဲပြီးအရိယာကနေဇလန်းလို့ဖွဲ့ပြီးတော့အိမ်မက်ပတ်တယ်အဲ့နာတော့မဟုတ်ဘူးတော့တခါတည်းမြင်းနေတာအဲ့ဒါစိတ်ကစိတ်ကိုပြန်လိမ့်တာဟာရှက်လိုက်တာဘုဘောက်ကိုရှက်တာတတိညာကင်းမဲ့ပြီးတော့စိတ်ကပြန်အလိမ်ခံလိုက်ရအဲ့မှာနောက်ဆုံးကြတာမှမရတော့ပါဘူးငါလည်းတရားရှာလို့ဒီသာသနာမှာတော့ကျွတ်မယ်မထင်တော့ပါဘူးရမယ်မထင်တော့ပါဘူးဆိုပြီးလုံးလုံးကြီးမှန်ချာတော့အဲ့တော့မယုံနာကိုယ်ဦးနောက်အစင်းပြောတယ်ဒီလိုကျင့်ရဒီလိုကျင့်ရဆိုမာနပါမသွားဘူးလားအဲ့မန်ခံနေတာမရဘူးတဒါနဲ့ဝရိယနဲ့တော့တတိတော့ကောင်းတယ်မန်ပါနေတော့မရဘူးနော်အဲ့လိုကိစ္စတွေဆောင်ရတိုင်းမဲ့ကူတိုင်းရမန်ကြပြီးမှကူတယ်မန်ခံနေတာအနုမာနတအားပြန်ခက်တယ်အဲ့တော့မှရမှာမဟုတ်တော့ပါဘူးဆိုပြီးတော့အားငယ်ပြီးတော့ဒီဘက်ကဖောက်ပြန်နေတဲ့ပူရုပ်ပေါ့အဲ့တော့လေထောက်ပြီးတော့ရှုနေရင်ကနေမရနိုင်တော့ဘူးဆိုပြီးတော့အဲ့ဒါအသားလေးမှန်ချရတယ်တော့အဲ့တော့မှညွတ်တာနဲ့ညွတ်တာလေးတွေးတက်တန်ရေစစ်တောင်းတယ်လို့တန်တန်ကြီးဖြစ်နေတယ်အဲ့ဒီတော့မှဒါတော့မသိသေးဘူးဦးစင်းပြောပါတယ်ဘာကြီးလဲထွက်လာတာမင်းကထွက်လို့ရှိရင်ပူတာတော့မှအပူဆုံးနေရာနေညွတ်လာတာဒူကောင်ဟိုကမပူတဲ့ဒူကောင်ညပါလားဆိုကိုကစိတ်ကလေးနဲ့အောင်ပြလိမ့်ရှင်ဒီကချုပ်ပြီးတော့ဒီကအစ်စ်ထထွက်တာတရားမှမသိသေးကိုကနရုပ်ပေါ်ရင်ထေကတဲ့ဆိုထတာညွတ်တာကိုရှူတာရှာတာရှာတာတွေ့နေမသိဘူးအဲ့ဒါတမထရုပ်နာမြင်လဲတမထလို့ဦးစင်းပြောတာအဲ့ဒါကိုပြောတာသဘောမရှိဘူးလေသဘောမရှိတော့ကိလေသာငြိမ်းရာကြီးဖြစ်နေပြီလေအဲ့ဒါတမထအဲ့တော့ရောက်ပြီဆိုတော့ကိုကစိတ်ကိုတင်းထားတော့ဘဝင်ကိုညှိပြီးတွန်းထားရောက်ပြီလဲဆိုတော့စိတ်ကိုလျှော့ချတော့ဒီဟာချုပ်ပြီးကြပြန်ထွက်ဒါလည်းမသိသေးဘူးနော်ကဲပူတာတော့မှအပူဆုံးနေရာညွတ်လာလားနည်းနည်းပူတဲ့နေရာညွတ်ပါလားဆိုကိုကနည်းနည်းပူတဲ့နေရာမှန်ပြီးစိတ်နဲ့အောင်ပြလိုက်တော့ခုနဟာချုပ်ပြီးတော့ကိုညွတ်တဲ့ဟာပြန်ပေါ်ရတော့တွန်းထားတာပေါ့စိတ်ကညှိပြီးတင်းထားရောက်ပြီမတို့တော်လှန်တာပေါ့အပူဆုံးနေရာညွှော်လာနဲတဲ့ပူတဲ့နေရာမညွတ်လို့ညွှော်ဆိုသူ့တော်လန်းတာမြဒီတရားညွတ်ဆိုခိုင်းဒီနေရာညွတ်ဆိုခိုင်းကိုယ်စိတ်ကတင်းလာပြီးညွတ်တယ်စိတ်လက်လျှော့လျော့ချုပ်သွားပြီးတော့ငကိုတိုင်းပြန်ညွတ်အဲ့ဒီတော့မှသဘောပေါက်လာတယ်ယုတ်ကဖောက်ပြန်နေနာကဥစည်းရပြောင်းညွတ်ကြက်အစာကောင်းအဲ့ဒါကပရမယုံနာရောက်ပြီးတော့မှတ်တာတရားတွေ့ပြီတရားတွေ့ပြီယုတ်ဒီနန်นี่ပြောပြီဆိုတော့အဲ့ဒီယုတ်နန်မပြောရင်အဲ့ဒါအင်ထုနေပြီလားမှတ်လိုက်တဲ့
မှတ်ထားနော်ခင်ဗျားတို့နောက်လူကရှာလို့ရှိရင်ရအောင်ယုတ်ကဖောက်ပြန်တယ်နံကပြောင်းညွတ်တယ်ဖောက်ပြန်တာနဲ့ညွတ်တာနဲ့အဲ့ဒီယုံနံကကြော်ပြောနေရင်အဲ့ဒီဆရာလိန်နေပြီတာမှတ်လိုက်ယောဂီတို့ဘာဖြစ်လို့လဲဦးဇေယျအခုပြောတဲ့တရားယုတ်ကဖောက်ပြန်တဲ့နံပြောင်းညွတ်တဲ့အရကလွယ်ပြီးတပည့်ယုံနာမမြင်ရဘူးဆိုတာဘာကြောင့်ပြောတာလဲတိုင်ကြီးကြီးရေထဲတဲ့နေရာကြာပြီနေပေါ့မနေ့မိုးလင်းတော့ရေခတ်မယ်ဆိုပြီးသွားတာတိုင်ကြီးဘေးမှာရွှဲကြနေပြီဆိုတော့ဘာသိရလဲပေါ့ပြီလို့မသိရဘူးလားဒါအပေါက်ကိုမြင်လားဒါရင်ဘာဖြစ်လို့ပေါက်တယ်လို့ပြောလဲဒါရင်ပေါက်တာကအကြောင်းရေထွက်တာကအကျိုးမြင်တော့ဘာအောင်ရင်မြင်လဲအကျိုးကိုအရင်မမြင်ဘူးလားအကြောင်းကပေါက်တာမဟုတ်ဘူးလားအဲ့တော့အကျိုးယုံနံကိုအရင်မြင်ရတယ်အကြောင်းယုံနံကိုနောက်မှမြင်ရတယ်အဲ့တော့ကြောင့်အကျိုးယုံနံကိုမမြင်ဘဲနဲ့ပေါက်ကြနေတာကိုမသိဘဲနဲ့အပေါက်ကြီးမြင်နေဆိုတော့ဟုတ်ပါမလားအဲ့တော့မှရေရီရှန်ကြကိုပြီဆိုတာသိတဲ့အတွက်ကြောင့်အပေါက်ကမှလဲလို့လိုက်ရှာတာအကြောင်းကနောက်မှမြင်တယ်အဲ့တော့မှအကြောင်းသတ်တော့မှအကျိုးရတာအဲ့လိုသဘောတွေရှိတယ်။အေးအဲ့ဒါကအကျိုးယုံနံဆိုတာပညာရှိတွေတော့မှတ်ထားလိုက်ပေါ့မနောဒွါရဝီထီးစဉ်ကိုပြောတာ။ဘာဖြစ်လို့မနောဒွါရဝီထီးစဉ်ကအကျိုးယုံနံဖြစ်လဲဆိုတော့ပိစဒွါရဝီထီးစဉ်ကအကြောင်းဖြစ်လို့တဲ့။မျက်စိနဲ့အစင်းနဲ့တိုက်တော့မှသကုဒွါရဝီထီးဖြစ်တယ်။သကုဒွါရဝီထီးဖြစ်ပြီးမှမနောဒွါရဝီထီးဖြစ်ရတယ်မဟုတ်လား။အဲအရာကြောင့်မလို့မနောဒရဝတိတိအကျိုးယုံနာရေစဒရဝတိတိအကျောင်းယုံနာဒါပေမဲ့အကျောင်းကိုမမြင်နိုင်ဘူးအကျိုးကိုပဲအရင်မြင်ရတယ်အရာကိုမြတ်စွာဘုရားရဲ့တုတ်တန်နဲ့ပြန်ကြိုက်လို့ရှိရင်ဝေမိကတုတ်တန်မှာလက်တိသောခန္ဓာကိုကလောထုတ်ပါခန္ဓာ၅ပါးယုံနာ၂ပါးချင်းတူးတယ်ဒါပေမဲ့လေတိဥသောခန္ဓာငါးပါးရည်စုကိုကလောပြီးတော့ဘာကိုကလောခိုင်းလဲမင်းတို့ကြီးကိုကလောမဲဘယ်တော့ပြီးတော့ဘာကိုကလောမဲဘာကလောပြီးတော့ဘာလဲလမ်းနဲ့သွဲလမ်းနဲ့သွဲကလောပြီးရင်ရည်စိတ်ပြီးရင်လေတိဥသောခန္ဓာငါးပါးမဟုတ်ဘူးလားအဲ့ဒါခန္ဓာငါးပါးမှတ်ထားနော်အဲ့ဒီခန္ဓာကိုအရင်ဖျက်ကလောခိုင်းတယ်အဲ့ဒါပြီးတော့ရှေ့ဆက်တော့ဘာလဲဇီနီတုံးနဲ့ဒါဟုတ်ပြီနော်စိနိဒုံတဲ့ဓာကအကြောင်းယုံနာနောက်ပါမျက်စိနဲ့အစင်းနဲ့တိုက်ပါနော်မျက်စိအကြီးကစိနိဒုံအစင်းကဓာအဲ့တော့အစင်းနဲ့ဓာရ6စုံမှာဖြစ်တဲ့ယုံနာကနောက်မှအဲ့ဒီမတိုင်ခင်ကလေတိလောခန္ဓာဝါလို့မပြောဘူးလားအဲ့ဒါကမနောဓာရဝတိစဉ်အဲ့မနောဓာရဝတိခန္ဓာ၅ပါးဘာလို့ဖြစ်တာလဲကာယဇာဖုဒ္ဓပိဇာကာယဝဉ္ဉေဥပ္ပစတိဒေနံသိနိကာယတံပတောဖဒပိစီယဝေဒနာကာယဒွါရအရင်ပို့ပြီးတော့မနောက်မှမနောဒွါရနောက်မှထွက်တော့နောက်မနောဒွါရဝတိဖြစ်မသွားဘူးလားအဲ့ဒါကိုပဲအရင်မြင်ရတဲ့အတွက်ကြောင့်လေတိဥသောခန္ဓာ၅ပါးကိုအရင်ကလောခိုင်းပြီးနောက်မှဇိနိတုံနဲ့ဒါလို့ခေါ်တာခင်ဗျားတို့ဒီစိတ်ကဘာရှိသေးလဲလမ်းမဖို့လို့သေးလားအဲ့လောက်ကြီးပြောတော့တာနော်တရားတွေ့ရလျှောက်ပြောနေမစိုးလို့တရားတွေ့တော့မှဘယ်ဟာကိုဘယ်ခန္ဓာအရင်မြင်ရမလဲဘယ်ခန္ဓာအရင်မြင်ရမလဲအဲ့လိုပါတယ်အဲ့တော့ယောဂီတို့မှာတတ္တိန္ဒြေဝိရိယန္ဒြေတတ္တိန္ဒြေပြည့်ပါမလားမပြည့်ဘူးအဲ့ဒါတွေပြီးထားလိုက်နောက်ဆုံးတော့မပြည့်ရင်ဘာလုပ်မလဲဒုက္ခန္ဒြေတော့ကြောရမယ်ယူပဇံ၄ပါးကျင့်တယ်ဆိုတာဘာကြောင့်ကျင့်တာလဲပထမဇံကဘာကိုကြောလဲအေးအဲ့တော့ယူပါဇံ၄ပါးနဲ့ရဖို့တော့ထွက်လေ။ဟုတ်ပြီလား။အခုဈေးသွားရင်ဓမင်းချက်ရင်ရတော့ဘယ်လိုလုပ်ရနိုင်မလဲ။အဲ့ဒီပုဂ္ဂိုလ်ရဲ့ဘုရားလက်ထက်ကငကိုရရဖရာရဲ့ဗုဒ္ဓသာဝကနော်ပိစိမဘဝိကဒီဘက်မှာသောတာပန်အနာရပိသတိဆိုရင်သူ့ရဲ့ပိစိမဘဝိကကဒီဖရာဖွင့်တဲ့အချိန်မှာသူကသောတာပန်မဖြစ်ပဲသူ့ရဲ့သမီးသုလာသုဘတာကဒရာဂန္ဓိရောက်မယ်မရောက်ချင်လဲရောက်ရောက်ချင်လဲရောက်မယ်တတိအိမ်မှာကျုံဖြစ်နေတဲ့တက္ကမလေးကတပည့်တော်ဘုရားကျုံဖြစ်တဲ့အတွက်ကြောင့်ဘုရားကြောင့်လည်းမဖူးနိုင်ပါဘူးခင်ဗျာ
တပြုတ်နဲ့တင့်တော်တဲ့ကမ္မထံပေးပါဗျာဆိုပေးခဲ့တာဟင်းချိန်နဲ့သမင်းချိန်နဲ့အနာဂတ်မိမဲ့ပူသွားတယ်အဲ့ဒါနဲ့သွားမထောက်နဲ့အဲ့ဒါတွေကသူ့အနေနဲ့သူပြည်စီမဝေးခါကြီးဟုတ်ပြီလားအခုအဲ့ဒါတွေနဲ့တော်တော်ထောက်ပြီးတော့နော်ဈေးသွားရင်သမင်းချိန်ရတာမျိုးတွေဖြစ်ကုန်ပြီခင်ဗျားတို့ရရရင်ကျော်ကဓမ္မယုံကြီးအလုပ်လုပ်တယ်ဟိုတော့ငါးစားပြီဟုတ်တယ်လေအဲ့ဒါပတ်စံရတယ်ဒီခင်ဗျားတို့အေးအဲ့တော့ယောဂီတို့เน่ไทตันนาก็ทุกข์นี้เป็ดๆตาๆชิชินลิ้นๆอานิมิตานี้เนี่ยเป็ดผู้รู้เลยยุบาสัน4บาเนี่ยปรมาสันเนี่ยไม่ได้หรอกไอ้แต่เจ้ายุบาสัน4บาเนี่ยปรมาสันนี้สิทธิ์โกทุกข์อย่างเนี่ยสัสสัตเนี่ยตนาโกฌานะทุกข์เนี่ยพยายามมีตึงซี้ตัวดาอุซินทุกข์ตนาโกตัดแยกชุดาตัดแยกเนี่ยอินเตอร์ไรท์ตะสิ่งกันเนี่ย2မျိုးไม่ရှိหูล่ะไอ้เนี่ยล้วยเบนี้มาไม่ရှိအဲ့ဒီနှစ်နီးကိုမပြရင်အဲ့ဒီဆရာလည်းမဟုတ်ဘူးလားတွက်လားဘာလို့တွက်ရမှာလဲဒုက္ခတွေကြော်ကြောင်းမပြလို့ရှင်းပြီလားဒုက္ခတွေကြော်မရမှာဒုက္ခတွေမကြော်ဘဲနဲ့တက်လို့မရဘူးအဲ့တော့ဒုက္ခတွေကြီးမကြော်ဘဲနဲ့ဘေးချပြီးရှောက်ပြီးရုပ်ဒိဏ်နေပြောနေဆိုအဲ့ဒါလိမ့်ပြီတို့တော့ခင်ဗျားတို့တော့ပါရမီရမယ်ကုသိုလ်တွေရမယ်အများကြီးရမယ်ဦးဇင်းတို့လိုချင်တာကတကယ်ပရမယုံ난ကိုရဖို့ပြောနေတာ။ကျန်တာကတော့ကြိုက်တယ်လို့သွား။ဘယ်ကြီးတာသွားသွား။ကိုယ့်ကိုမတရားမပြောဘူး။နော်။တရားတွေဟောမယ်ကျင့်ခိုင်းမယ်။ကိုယ့်အတွက်ကြီးပဲပါရမီရမှာတော့ပေးကြတယ်။သို့တော့ယောဂီတို့မှာရောင်ရောင်ဝါဝါနီမဆရာမမဖြစ်စေခြင်းလို့ဦးဇင်းကဒီဟောရာသုံးတာ။ယောဂီတို့ကအမိုက်ခံပြီးပြောပြတာ။သဘောပေါက်ပြီလား။အေးအခုဒီနေ့ကျင့်နေဆရာတော်ပါတာပဲအခွန်ချွတ်ထားပါအခွန်မတွတ်ပါနဲ့ဒီကာမဇဝါယောကာမဇောနဲ့ဆက်ဆံမဲ့စိတ်ဇဝါယောစိတ်ကဘကုံးလေးညစ်ကျင်နေခါလေးဇာညင်နေဒူကုံးလေးညစ်ကျင်နေအဲ့ဒီလိုကြွားကျင်နေကျင်ညစ်ကျင်ချုပ်ကျင်ကုတ်ကျင်ပေးကျင်ကတ်ကျင်တင်းကျင်ဆွားကျင်နေစိတ်ကလေးအဲ့ဒီစိတ်ကိုအာမပိနဲ့နှလုံးအိမ်ကိုသူကညှို့ချုပ်ပြီးတော့သူလိုချင်တဲ့နေရာကိုအောင်ကျောနဲ့ဆက်ဆက်ပြီးတော့စိတ်ဆက်ဝါရောလွတ်ပြီးတော့ကုတ်ချုပ်တာဝိညာဉ်တက်လာတော့သူကထွက်လာတော့ထွက်လာတော့ကိုကအာပိသလားခွင့်လွတ်ပြီးစောက်ရှုနေလားဒီထိုင်နဲ့ကာယန္တရီအရိယာပုံကြီးဟာပိုင်ရှင်မရှိတဲ့အသက်မရှိတဲ့ကြောက်တုံးကြီးတိုင်းထားအသက်မရှိတဲ့ကြောက်တော့မှစိတ်မရှိတော့စိတ်ဇောတွေရှိသလားစိတ်နဲ့ဆက်ဆံမှုရှိသလားအဲ့ဒီလိုပုံစံမျိုးရောက်အောင်ဣရိယာပုဒ်ကိုတဲ့ငုံငုံမေးမေးလေးတောင်မှကြွေးမထားနဲ့ကိုယ့်ကိုစစ်ဇလီနည်းနည်းတင်တာလားပကုံးလေးနည်းနည်းနော်ဘွားလေးနည်းနည်းညှိထားလားပဇာလေးစီထားတာနည်းနည်းလုံလံမျက်လုံးမိထားတာနည်းနည်းများလားနခုကျော်လေးနော်မျက်ကုံးကျော်လေးတင်တာလားလက်မောင်းကျော်ခါကျော်နောက်ကျော်လေးနည်းနည်းညှိထားချုပ်တာအကုန်လုံးအဲ့ညှိချုပ်ပေးတဲ့အလုပ်ကိုမလုပ်ဘဲနဲ့ဗဂရိတည်ငြိမ်တဲ့အိန္ဒြေဖြစ်နေတော်ပြီချိတ်တိုင်းမှုမချိတ်တိုင်းမှုခင်ဗျားတို့ကြိုက်တဲ့ဣရိယာပုတ်နဲ့တိုင်းမိမိဣရိယာပုတ်တည်တဲ့နေရာမှာဗဂရိအဲ့လိုတန်ရှင်းတဲ့အိန္ဒြေမျိုးဖြစ်အောင်ကိုယ့်ဘာကိုစိတ်ကြိုက်ပြီးဆောက်တချို့ကျတော့ဖြီးတိုင်းပါတချို့ကဒီဘက်ခြေတလုံးလောက်ချိတ်တင်ထားမှပိန်နေလူကြတော့နော်အန်ကြဒါကတော့ကိုယ့်ဘာကိုကြိုက်တယ်လို့တည်လို့ကောင်းအောင်စိတ်ကလွတ်တဲ့အခါမှာဗဂရိအခွန်ချုပ်ပြီးဗဂရိငြိမ်တဲ့ပြည့်ဂုံရောက်အောင်ကိုယ်လိုချင်တဲ့အင်တွေကိုပေါ့ယူချင်ကြိုက်တယ်ဆိုတဲ့စစ်လို့ပြီးမှကိုပေါ့ကိုယူရအောင်စစ်လို့ပြီးပြီးဆိုတော့မိမိစိတ်ပြီးအဲ့ရပေါ်မှာပြစ်ထားတဲ့ယုတ်ကြီးနဲ့စိတ်နဲ့လွတ်ပြီးတော့စစ်ကတာဝန်ကင်းပြီးတော့ရှင်းရှင်းလေးနေတဲ့အတိုင်းအဲ့ဒီအခြေသူရောက်ပြီလားအဲ့လိုရောက်ပြီဆိုတော့မှအဲ့ဒီတိုင်းလေးပဲနေတော့တာအဲ့ဒီတိုင်းလေးနေတာပဲမနေတဲ့စိတ်ကတွေးတဲ့စိတ်ကြံစည်တဲ့စိတ်စကားပြောတဲ့စိတ်ကလေးဟာယုတ်ကြီးနဲ့မညစ်ကြတော့တွေးတာအဲ့ဒါဝစီသင်္ခါရလို့ခေါ်စိတ်နဲ့စကားပြောအဲ့ဒါလေးကတစ်လုံးပေါ်တစ်လုံးတည်းဒါပေမဲ့ကြောက်တည်ရမှာမဟုတ်ခုနလိုအခွန်ကျုပ်ပြီးလွတ်ပြီးအားနေတဲ့အတိုင်းလေးကနေရနေပြီးတော့တွေးစိတ်ကြံစည်လေးပေါ်တာသိုံမဲနော်အမိချိုးဖို့ခေါင်းချိုးဖို့လက်ထိတ်ကပ်ဖို့ဘာမှမပေါ့သိုံမဲသိသဘောက်ချုပ်ချုပ်သွားလိုက်အဲ့ဒီကနေပေါ့ဝေနာတက်လာတော့ဘာလုပ်လာလဲညစ်ချင်ဆုပ်ချင်ကုတ်ချင်နှလုံးရင်ကိုဗလာပူကတ်တဲ့စိတ်လေးပေါ်မလာဘူးလားယောဂီတို့ကတက်တာဖို့ကို
အနေချောင်ဘုတ်ကိုဦးစားမပေးနဲ့အဲ့ဒီအနေချောင်ဘုတ်တက်တာဘုတ်ဒီတထိုင်တက်တာလို့တက်တာညာရှောက်လို့လို့ရတော့မအောင်မြင်ဘူးငါပြင်ချိတ်လည်းမအောင်မြင်ဘူးဒီဒလိကိုမစွန့်မှုဆိုရင်မအောင်မြင်ဘူးဦးစင်းတို့ကပန်းနိုင်ပြီးရှိတယ်အဲ့ဒီလိုဖြစ်လာလို့ရှိရင်ခွန်းလို့ဥပိ္ခာပြုတ်ပြီးတော့လစ်လူရှူတယ်တွေ့ချင်းကတ်ချင်းညစ်ချင်းချုပ်ချင်းပိုင်စိုးပိုင်နေတဲ့ဒီခါနိုင်ကိုဝင်စည်းလာမဲ့စိတ်ကလေးကိုသူ့ကိုနေရာမပေးဘဲနဲ့ဥပိ္ခာပြုတ်နေလစ်လူရှူနေရမဆက်ဆံမဲ့နဲ့အားပြီးတော့ခတ်စိမ့်နေကလေးနေပြီးတော့ကြည်နေရအဲ့ဒီလိုလောရမဲ့အလုတ်ကိုစက္ကန့်တိုင်းစက္ကန့်တိုင်းမိနစ်တိုင်းမိနစ်တိုင်းမှာနော်ဆရာညွှန်ကြားတာနဲ့ဆရာလူကြီးနဲ့ပုံစံလေးနဲ့ဖြစ်အောင်အေးအေးဆေးဆေးအန်ချပြီးတော့ဆူရှူပါအဲအဲ့ဒါဆိုရင်သူ့ဘာလို့ဖြစ်ချုပ်ဖြစ်ချုပ်နဲ့သွားနေအဲ့ရောဂီတို့ကအားစေးလေးတခုထားလိုက်တာအခုလိုဝိပဿနာကိုအာဘတရရှုဖို့ဆိုတာလူဘဝမှာပဲရဟုတ်ပြီနော်မမေ့နဲ့တော့ဒီအခွင့်အရေးကြီးဟာတအားကြီးတယ်အဲ့တော့ဒီလိုအခွင့်အရေးကြီးငါရတဲ့အချိန်မှာရသလောက်နော်ယူမယ်ဆိုတဲ့စိတ်ဓာတ်နဲ့တက်တာလို့တက်တာညာနေတာအောင်မလုပ်နဲ့ကိုယ့်ဘဝကိုစကမ်းဝဲပြီးအိမ်မှာဂျွန်းပစ်နေနေဒီအချိန်မှာကတော့ဆရာရှိမှစနစ်တကျပညာလိုချင်လို့လာတဲ့အချိန်မှာဓာရီရင်းနှီးရနော်အနာခံမအသာဆံရမယ်ဆိုတာလို့အနာခံနေတာခံရမယ်သိခံရမယ်အဲ့ဒီပေါ်ကနေပြီးတော့ဒီဝေဒနာအကြောင်းခံပြီးတော့မပရားသေးတဲ့တဏှာကိုရှုဖို့အတွက်ဝေဒနာကိုဖော်ထားတာကိုအဲ့ဒါကိုတဏှာကိုဖော်ဖို့ရှုထားတဲ့ဝေဒနာသက်သာဖို့ရှောက်လို့နေမယ်ဆိုပြောင်းပြန်ကြီးဖြစ်နေမဖြစ်နိုင်တရားရမှာမဟုတ်ဘူးရုပ်တဲ့သဘောပေါက်ပြီလားကဲနမောတတ္တနဲ့ဘုရားကတော့